ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာ KGK2 Channel ကနေပြန်လည်ပြီးကြိုဆိုပါရခင်ဗျာဒီကနေ့မှတင်ဆက်ပေးမယ့်ဝိတုစာအုပ်လေးကတော့ဆိုင်ရီဆရာကြီးမင်းသင်္ခဇင်ယောနီရွှေရမင်းဥရုရဲ့သာဘသုံးအထူးပြပြတဲ့ရုပ်ရှင်မရဖြစ်တဲ့လူတွေအကြောင်းဆိုတဲ့စာအုပ်လေးကိုအပိုင်းနှစ်အနေနဲ့တင်ဆက်ပေးသွားပါမယ် Channel ကလေးကို Like and Subscribe လုပ်ထားပြီးပါအောင်ခင်ဗျာဘေးနားမှာရှိတဲ့ Notification လေးလည်းနေပေးထားပါအောင်လမ်းတစ်လျှောက်မှာတော့လူမိုက်ကလက်သီးစလုံးမရှိတရှိကြောက်တုံးလေးတွေကိုတွေ့ကောက်ပြီးတော့မှလက်ထက်မှာတဆာဆာချိန်ကြည့်တယ်ပြီးရက်ကခပုံစာထဲမှာထည့်တယ်ဒီလိုကြောက်ခဲလေးတွေကိုကောက်ယူခဲ့ပါတယ်မောင်ကြီးတို့ညီကိုကတော့လူမိုက်ကိုကြည့်ပြီးအချင်းချင်းနှကောင်းရှုပ်ပြကြတယ်တနည်းအားဖြင့်ရမှာတော့ချုံမိုလေးတစ်ခုမှနားနေတဲ့အရာသွေးစုံလင်လာတဲ့ငှက်ကလေးတစ်ခုကိုတွေ့ကြရတယ်အဲ့ဒီငှက်ကလေးကိုတွေ့တော့မောင်ကြီးကငှက်ကလေးကလှလိုက်တာစုံပါတဲ့အရာသွေးအဲ့လိုစားချိုးတယ်တရက်ကမောင်လေးကလည်းသနားစဝေးငှက်ငယ်တွေတစ်ကောင်တည်းလို့ခပြားဆက်ပြန်တယ်မောင်ကြီးကတော့ကဗျာအုပ်ပိုက်ကိုစဉ်းစားနေခဲ့မှာလူမဲကခဲနဲ့ပြစ်ချလိုက်ပြန်တယ်။တရားကရသေးကြီးဥွှေတောင်ကသူ့ခေါင်းကိုမိုးကျုပ်ပြစ်ခေါင်းရှစ်စိတ်ဝဲလို့ကဗျာကိုအပိသက်ပေးလိုက်တယ်။မောင်ကြီးကလူမဲကိုရွှန်ရှာမုန်တိလာဆိုတော့မျက်လုံးမြင့်နဲ့ကြည့်လို့တော်တော်မိုက်မဲတဲ့တရားပါလား။တရိစံထက်တောင်မှမိုင်လုံးကြီးလာဆိုတော့ကားလို့ရေရွတ်တယ်။တပြည့်ပြည့်နဲ့နေမင်းကပျောက်ကွယ်ခဲ့ပါပြီ။နေမင်းပျောက်တဲ့တပြည့်နဲ့ဆိုသလိုဘဝကျတစ်ခုလုံးမှာမြို့နေနေကထူးထက်တိတ်သီးစွာနဲ့ကြာဆင်းလာတော့တယ်။အီးတက်ကလည်းတိတိတသာဆိုသလိုပဲဝင်ရောက်လွှမ်းခြုံလာတယ်။ဝါတဲလည်းအကွာဝေးတော်မှဒဲခွေးစွာနဲ့မမြင်နိုင်တော့တဲ့အထိမြူရီကဆိုင်းလာပါတော့တယ်။ကားလျော်စွာပဲသူတို့ကလမ်းခွလက်မှာထီထီကြီးပေါက်နေတဲ့ညာမင်းကြီးတပင်ကိုတွေ့ကြရတယ်။ဒါကြောင့်အဲ့ဒီညာမင်းမှာပဲတညတာစတဲ့ချဖို့ဆုံးဖြတ်ကြရပါတော့တယ်။သူတို့လေးဦးကညာမင်းကြီးရဲ့အောက်မှာခြေပြက်လည်းပဲထိုင်ချလိုက်တယ်။မောင်ကြီးတို့ညီကိုနှစ်ဦးကလည်းတရားတော်ကြီးကရတဲ့စကားလုံးတွေကိုတန်နေတန်ထားနေရေရွတ်ကြတယ်။ဒီလိုရေရွတ်ရင်ကမောင်လေးကအလွတ်ကြတာတဲ့တံဝီကစာချောင်းတွေကိုမိနေထင်းနေတာကြောင့်မလို့မောင်ကြီးကထောက်ပြပေးရတယ်။ရသေးကြီးဥွှေထောင်ကတော့သူ့ရဲ့လေဘင်းကမြင်းနဲ့ကြော်တို့မယူပဲခြံထားခဲ့တဲ့ပတိကြီးကိုဖြုတ်လို့တခြားကြောင်းနဲ့စိတ်နေတယ်။အဲဒီတက်ကလည်းတိတိတသားကြီးတိုးတစ်ထက်တိုးလာပါတယ်။မောင်ကြီးတို့ညီကိုကလည်းတဆက်ဆက်တုံပြီးတော့မှမေးတကက်ကက်ရိုက်နေကြတယ်။မောင်လေးကစွတ်တက်လာတဲ့မျက်ရည်စားတွေကိုလက်ခုံနဲ့မတိမတာတုံရင်းကအကိုကြီးကျွန်တော်တို့ကန်းကလည်းဆိုးလိုက်တာဗျ။လောကအတွက်ကြီးကျယ်မြင့်မြတ်တဲ့ရည်ရွယ်ချက်ကြီးတွေနဲ့ကိုကျိုးစွန်နဲ့နာခံပြီးကြိုးပမ်းကြမယ်ဆိုတော့ကျွန်တော်တို့လိုလူအဖိုးတန်တွေနဲ့ဘာဖြစ်လို့များဒီလိုဒုက္ခတွေကြုံရတယ်လဲမသိဘူးလူမိုက်တို့လိုကောင်းတွေဒုက္ခရောက်တာကမိုက်လူရောက်တာပဲဒီတဲ့ဆိုတဲ့ဒုက္ခမျိုးရောက်ရင်လေသူတို့တို့ကတမ်းပါတယ်ကျွန်တော်တို့ကတော့မတမ်းဘူးဗျလောကကြီးကမတရားဘူးလူအဖိုးတန်တွေနဲ့တပင်းတစ်ပြားမတန်တဲ့အလကားလူတွေလောက်ကိုတော့ခွဲခြားပြီးဆက်ဆံသင့်ပါတယ်ဗျလောကကြီးကမတရားဘူးဗျလို့မျက်ရည်ကလေးဆန်းနဲ့ညှဉ်းညူတယ်မောင်ကြီးရဲ့မောင်လေးရဲ့နောက်ကျုပ်အသားရပုတ်လို့တောင်ထားစမ်းမကြီးလေးရလောကကြီးရဲ့လူစိုးနဲ့လူကောင်းကိုမခွဲခြားရတာအမှန်ပဲမတရားတာလည်းအမှန်ပဲဒါပေမဲ့သူမတရားတိုင်းကိုကလိုက်ပြီးမတရားဘူးဆိုရင်မင်းတို့ငါတို့ကလူမိုက်တွေဖြစ်ကုန်မှာပေါ့အဲ့ဒီမတရားတဲ့စင်စားစင်ကြင်နေတဲ့လောကကြီးကိုငါတို့အချင်းယူပြီးတော့မှဆုံးမသင်ကြလေ့ကျင့်ပြီးကြရမယ်လို့ဖြောင်းပြရှာတယ်ဒီအခါမောင်လေးကလက်သီးကိုကြည့်ကြည့်ပအောင်ဆုပ်လို့သူယူသူတဲ့လေတံမျိုးနဲ့လောကကြီးကိုဆုံးမမယ်လောကကြီးကိုဆုံးမမယ်ဆိုပြီးအာကောင်ချစ်လို့ဩပါတော့တယ်မျက်စိကလေးကိုမိပြီးပရိစိတ်နေတယ်ရသေးကြီးဥွှေတောင်ကတော့စက်ခနဲ့လန့်သွားပြီးမျက်စိကိုအသာဖွင့်လို့ကြည့်မိတယ်ဒီအချိန်မှာပဲလူမိုက်ကလက်သီးလက်မောင်းကိုတန်းပြီးတော့မှခုံပေါက်လို့ဟေးရပြီကွာလို့ထားဩပြန်တယ်မောင်ကြီးတို့ညီကိုနဲ့ရသေးကြီးကလူမိုက်ကိုလန့်ကြည့်လိုက်ကြတော့မျက်ချောက်တွေနဲ့တေကန်းချောက်တွေကိုစူပုံထားပြီးတော့ကြောက်တုံးနဲ့မီးရအောင်ခန့်တီးတဲ့လူမိုက်ကိုတွေးကြရတယ်သူတို့ကြည့်တဲ့တခဏမှာပဲမျက်ချောက်ကလေးတွေမှာမီးဆွဲပြီးတော့မဟုတ်ခနဲ့မီးတောက်ကတွေးလိုက်ကြရတယ်မြူရီပင်းပင်းပိတ်အောင်ဆိုင်းပြီးတော့မှအေးစင်းလာတဲ့လေဒီကထားတော့တဲ့ဘွယ်နှိပ်ဆက်နေတဲ့အကာအကွယ်မနေရတခုမှမိတော့မီလီယံကိုတွေ့လဲကြရတဲ့မောင်ကြီးတို့ညီအကိုဟာဟန်တော်မဆောင်နေတော့ဘဲနဲ့မိဘုံညီကိုဇက်ကနေပြီးခဲ့ကြတယ်ရသေးကြီးဦးရွှေတောင်ကလည်းမိဘုံညီမဝင်ပြီးထိုင်လိုက်ပါတယ်သူတို့ခက်ခဲတောင်ချမ်းအေးနေကြတဲ့အချိန်မှာမိရောင်ကျိုးပန်းခဲ့တဲ့လူမိုက်ကတော့ချွေးတီးတီးကြနေပါတော့တယ်လူမိုက်ကမိဘုံနားမှာမထိုင်နိုင်သေးဘဲနဲ့အနီးဝန်းကျင်ကိုစံတော်ဝါနဲ့ရှောက်သွားလို့တေကန်းကြောက်တွေကိုရှာတယ်ဒါအပြင်အိတ်တန်းတက်ချင်းရောက်လို့ညမေမမဆူညံစွာနဲ့အော်မီနေတဲ့ငှက်တီကိုလေအလွယ်တကူပဲကျွမ်းကျင်စွာနဲ့ဖမ်းယူတတ်ဖြတ်တော့တယ်။မောင်ကြီးတို့ညီအကိုကလည်းလူမိုက်အပြုတ်မှုကိုကြည့်လို့ဒီနေ့နေ့တော့ဒီလိုရိုင်းဆိုင်သတော်ဝါဒီအားလုံးပျောက်ကွယ်ပြီးတော့မှဟောဒီကဘာကြီးကတာယာအေးချမ်းတော့မှာပါ။အဲ့ဒီတောင်းကိုဘသူတွေပဲယူယူမယူယူငါတို့ယူချားလိမ့်မယ်လို့ရွေးရွေးကြတယ်။လူမိုက်ကတော့လမ်းတစ်လျှောက်မှာရခဲ့တဲ့ငှက်တီကိုပေါ့ညမေမကထပ်မံရတဲ့ငှက်တီကအမွေးနှုတ်လို့မိပေါ်မှာကင်းနေမောင်ကြီးတို့ညီအကိုကလူမိုက်အပြုတ်မှုတွေကိုရွှန်ရှာမုန်းတီးစွာနဲ့ကြည့်လို့နှာခေါင်းရှုံကြတယ်။ဒါပေမဲ့လည်းစားလုံးမွတ်သိမ့်နေတဲ့အချိန်မှာတော့လူမိုက်ငှက်ကင်းကြီးကအလွန်ကုန်မှမွေးချိန်လာတာဖြစ်တဲ့အတွက်န
နှကန်းကိုရှာနေတဲ့မကြမကြစရီမျိုးချကြတယ်။အဲဒီနောက်မှာတော့လူမိုက်ကမောင်ကြီးတို့ညီရဲ့ကိုကငှက်ကင်၃កောင်စီပြီးတယ်။သူကလည်း၃កောင်စားတယ်။တချိန်ထဲမှာသူ့ရဲ့အိတ်ထဲကိုလက်နဲ့နှိုက်ပြီးဆွဲထုတ်လိုက်တော့အလွန်ကမှကြီးမားလာတဲ့ဗရီလုံးကြီးတွေနဲ့တီးကုန်းထားတဲ့တရာရှစ်လုံးဗရီနှကုန်းကိုတွေ့ရတယ်။ဒီအချင်းရကူမြင်တဲ့အခါမှာမောင်လေးကမောင်ကြီးကိုလက်တူလို့အလကားကောင်အခုမှចောင်းသူတွေအောင်ဆောင်းမနေနဲ့လူမိုက်လူမဲဆိုတာငါတို့သိပြီးသားဘလောက်ကြီးတဲ့ဗရီနဲ့ပဲစိစိငါစိတ်ပဲသူ့အပြစ်တွေကတော့ရော့တော့မှမဟုတ်ဘူးလို့ကဲရဲ့ပြစ်တင်တဲ့စကားကိုဆိုတယ်။အဲဒါလို့ဆိုနေပေမဲ့လည်းဗဇက်ကတော့လူမိုက်စင်စင်ပြီးတဲ့ငှက်ကင်ကိုအငမ်းမရတကြွကြွနဲ့ကြိုက်ဝါလျက်ရှိတယ်။လူမိုက်ကတော့မကြမ်းပြူပြီးသူ့ရဲ့ဗရီကြီးကဗတိလုံးနှလုံးကိုလက်နဲ့ထုပ်ပွဲလို့ဖြုတ်ပြီးလန်တမန်ရဲ့ရေသိကြီးကိုယူသည်စွာကမ်းပြီးငါဒါကတကယ်ဗတိမဟုတ်ပါဘူး။လမ်းမှာအရေးအကြောင်းရဲ့ဒုက္ခရောက်နေတယ်ဆိုတော့ကြိုးပြီးတွေးမိလို့ထညာလုံးတွေကိုကျိုးနဲ့တီးလာတာပါ။ဦးရဲ့သိအနေနဲ့ညစာပြေမိွေးလို့ရပါလေလို့ဆိုပြီးရည်သေးကြီးဦးရွှေတောင်ကလည်းသဘောကျစွာနဲ့မျက်လုံးတွေကလက်ခနဲဖြစ်သွားတဲ့အထိပြုံးလိုက်မိတယ်။မောင်ကြီးကတော့မောင်လေးကိုအသာလက်တို့လို့ရည်သေးသူတော်စင်ကိုလှူတဲ့တန်းနဲ့ကုသိုလ်ကတက်တက်သူတစ်ပါးအသက်ကိုတတ်တဲ့အပြစ်ကတော့တတ်တတ်ပဲလို့မကြားကြားရည်ရွတ်ပါတယ်။ရည်သေးကြီးဦးရွှေတောင်ကတော့လူမရထညာခဲကိုအသာမြုပ်ရင်သူတစ်ပါးရဲ့အသက်ကိုတတ်ပြတ်ခြင်းကအရာရင်ဆိုင်တို့ရဲ့အပြုမှုပဲ။ဆာလွန်မွတ်သိနေသူကအစားအသောက်ကျွေးမွေးစောင့်ရှောက်ခြင်းကတော့လူသိင်လူမွေးလူရင်လူကြီးတို့ရဲ့အပြုမှုပဲဖြစ်ပါတော့တယ်လို့ရေရွတ်နေပါတယ်။ဒီအခါမှာလူမိုက်ကအချားပတိတကုန်းကပတိသုံးလုံးကိုဆွဲပြီးဖြုတ်လိုက်ပြန်တယ်။မောင်ကြီးတို့ညီအကိုကိုတလုံးစီကမ်းပင်းကရော့ရော့ဒါလို့ဆိုရင်ဒီကကျွန်တော်ညီအကိုများညစာဖူလုံသွားမှာပါ။တကယ်ပတိမဟုတ်ပါဘူး။ပတိစိတ်တဲ့သူတို့ကောင်းလုံးနဲ့ကျွန်တော်အလုပ်ကလည်းမဆိုင်လေးရင်မှအိုးမဆိုင်ပါလား။ရုံမာတယ်လို့ပြောပြောပတိအောင်ဆောင်ပြီးတော့မှစားဖို့တောက်ဖို့လေးတွေထည့်လာခဲ့တာပဲ။ကောင်းချင်းနေပါ။ဒေချာပြုတ်ပြီးအချောက်ခံထားတာ။ဒီလိုအချင်းဒီမျိုးမှာတော့ဒါလို့ဆိုရင်အာကပါစက်လူပြည်ကျွတ်နဲ့လောက်ပါရဲ့လို့ဆိုတယ်။အဲ့ဒီနောက်မှာတော့လူမိုက်ကတညာလုံးစာတကန်းကြောက်တကူမွေမကြောက်ကိမကြောက်နင်းတော့တူပြီးရှာပွေးကဆုပုံပြီးတယ်။မောင်ကြီးတို့ညီအကိုကတော့ဖိုက်တန်းနဲ့ပြေးသွားပြီဖြစ်တဲ့အတွက်မိဖို့ဒီမှာရှိတဲ့ညောင်မြို့ကိုခေါင်းအောင်လို့ကြောဆန်းကြရင်နောက်တစ်ချိန်မှာသူတို့ကိုကျိုးအနေနဲ့ခံပြီးထူထောင်ကြလက်တန်းတော့လောကအလင်းတက္ကသိုလ်ကြီးအကြောင်းကိုမဆားရဝါကမန်းပြောနေကြတယ်။လူမိုက်ကတော့ရတိကြီးရဲ့ဤမှာဝင်တိုင်လို့မှတ်တည်ခြင်းတွေကိုမောင်းနေပြီးရင်ကသူ့ရဲ့ရွေချက်တွေကိုပြောပြခြင်းဖြင့်ကုံလွန်ခဲလာစွာသောအထီးကျန်ဆောင်ကြကိုအချိန်ဖြုန်းရတော့တယ်။လူမရဲ့ပညာမတတ်ဉာဏ်မွေးသူပြီပြီ။သူ့ရဲ့စကလုံးတွေကလည်းမောင်ကြီးတို့မောင်လေးတို့ရဲ့စကလုံးတွေလိုရင်းကြီးကြီးတင်းတင်းမွေ့မွေ့ချိုးချိုးတတမရှိလာဘူး။ခက်ကြညာခက်ပြပြခက်တူတူခက်တူတူစကလုံးတွေဒါဖြစ်နေကြတယ်။လူမရဲ့သူ့ရဲ့မုတ်ဆိုးဘဝကိုမိတို့စတင်ကြရတဲ့အကြောင်းမုတ်ဆိုးပညာတွေကိုမိတို့မိဖို့အသက်နဲ့လဲပြီးစွန့်စွန့်ဆဆပင်ပင်ပန်းပန်းသင်ယူကြရတဲ့အကြောင်းတပြည့်ပြည့်နဲ့မုတ်ဆိုးလုတ်သက်ရင်လာတာနဲ့အမျှမိတို့မိဖို့တိုးတက်မှုတွေရှိလာခဲ့ကြအောင်ယခုအချိန်တွေကိုလည်းအားမရမတင်းတင်းနေနေသေးကြအောင်ဒါကြောင့်အလုပ်တကူခေတ္တရပ်ပြီးတော့မှမြို့ကိုထွက်လာခဲ့ခြင်းဖြစ်ကြောင်းသူအနေနဲ့ဝါးနဲ့ပြုလုပ်ထားတဲ့ယူအများကိုအသုံးပြုခဲ့ရကအခုကသံထိပ်ဘူးတက်တဲ့အများတွေကိုအသုံးပြုနိုင်နေပြီဖြစ်ကြောင်းဒီတန်များထိပ်ဘူးကလည်းပဲအစိတ်လူများအစဉ်ကိုတိုးတက်နိုင်ဖို့မြို့ကိုရောက်ရင်စုံစမ်းကြည့်မှာဖြစ်ကြောင်းဒါပြင်သူအနေနဲ့တရိစံတွေကိုထောင်ပြီးတော့မှဖမ်းရမှာလည်းပဲယူယူရှော်ချိုးချီချိုးတွေကိုအသုံးပြုနေရကနေတန်တန်းချိုးတွေအစဉ်ကိုတိုးတက်ပြီးအသုံးပြုဖို့အတွက်ရည်ရထားကြောင်းဒါပြင်တနက်ဆိုတဲ့အရာကအလွန်ဆွမ်းတတ်တယ်လို့ကြားမှုနေတော့အဲ့ဒီရပိုင်စနဲ့မိုးဆူကြီးတူဦးဖြစ်တဲ့အထိဂျိုးမန်းသားမှာဖြစ်တဲ့အကြောင်းတွေကိုရှင်းရှင်းပွင့်ပွင့်ကြီးပြောနေတယ်။မောင်ကြီးတို့ညီအကိုကလည်းရသေးကြီးဦးရွှေတော်ဘက်ကိုလှည့်လို့ဒီညလေးရတော့ပြင်မမေ့နိုင်စရာညလေးတညပဲပြောလို့ပြန်ပြောလိုက်ပါတယ်။မနက်နင်းခွက်လူလူအချိန်မှတော့ခီးတဲ့လေးဦးတို့ကခီးဆက်ဖို့တာဆူကြတယ်။တနေ့လုံးနေလာတဲ့အတန်းကိုခန်းစားခဲ့ရတာကြောင့်သူတို့ရဲ့နှကန်းတွေကဘူးဘူးရောင်းနေတယ်။လူမိုက်ကခဏလေးခဏလေးလို့ပြောပြီးမလမ်းမကမ်းကိုထွက်သွားတယ်။ချက်ချင်းဆိုသလိုပဲပြန်ရောက်လာပြီးတဲ့နောက်သူရဲ့လက်ထက်ကညောင်ရက်တူရက်စီကိုရသေးကြီးဦးရွှေတောင်နဲ့မောင်ကြီးတို့ကိုပေးတယ်။မောင်ကြီးကလည်းမျက်မှောင်ကြီးကုတ်လို့ဘာတွေလဲလို့ပြန်ပြီးတော့လူမိုက်ကညကလေးကညောင်ရက်ခက်ကြီးကြီးတွေကိုမြေကြီးပေါ်မှာခင်းပြီးနင်းရီခံထားတာ။ရေငက်မပြေတော့မှရှာဆိုယုံလေးနင်းရီခံထားတာ။အာမချောက်ယုံလေးတော့ရနိုင်တယ်ပေါ့ဗျာ။လူမိုက်ကညောင်ရက်အရွက်20လောက်နဲ့နင်းရီတွေကိုခံထားခဲ့တာသူတို့လေးဦးဖို့ရေအနှင်းငယ်လောက်တော့ပြေးသွားစေခဲ့တယ်။အတော်တန်ကလေးလန်းလန်းဆန်းဆန်းဖြစ်သွားတယ်။ဒီလိုနဲ့တည်းယူခီးဆက်ခဲ့ကြပြန်တယ်။လန်ကြီးတခြားလုံးမှလူမိုက်ကတွေ့သည်များငှက်တွေကိုအလုံးမပေးဘဲနဲ့ဖမ်းဆီးပစ်ခတ်တယ်။လူမိုက်ငှက်တကောင်ကိုပြစ်လိုက်တိုင်းမောင်ကြီးနဲ့မောင်လေးတို့ညီအကိုကတောင်ဝေကရတဲ့အမူအရာမျိုးနဲ့ပါနာတိပါနာတိနဲ့ရေရွတ်ကြတယ်။လူမိုက်ကတော့မကြောက်ရွံ့ပြုတ်ပြီးလက်ထဲမှာဂဲလုံးတွေကိုတဆဆလုံနေတယ်။ဗဒတ်တိနဲ့တွေ့တဲ့အခါမှာလည်းပဲတေခိုင်းအတူလေးနဲ့တူးဆွလို့ဗဒတ်တိကိုဖမ်းဆီးပါတယ်။ဒီလိုနဲ့တနေဝင်ခဲ့ရပြန်တယ်။အဲ့ဒီညမှာလက်ခီးသွားလေးဦးတို့ကလူမိုက်ရဲ့ဆောင်းရှောက်ပြည်စည်းမှုဒုက္ခတွေကြားကနေအကြအနာစတဲ့ချနိုင်ခဲ့တယ်။လမ်းတစ်လျှောက်မှာလူမိုက်ရှာဖွေခဲ့တဲ့ငှက်တွေဗဒတ်တိနဲ့ပတိလုံးတို့ပဲပြုတ်လို့ပြီးတင်းဆောင်လာခဲ့တဲ့ကောင်းချင်းတို့တွေကြောင့်သူတို့ဘူးအစားတော့ပြတ်မဲ့ဘေးကနေလက်မတင်လို့လွတ်မြောက်နေခဲ့ရတယ်။အဲ့ဒီညကမောင်ကြီးကခီးပန်းနေတဲ့
အစသာရရာချုပ်ငဲတဲ့တဲ့ရာသီဥတုကျန်းတဲ့တန်ဒီကြောင့်မိတကယ်ကရိုက်ပြီးတော့မှအဖျားကြီးဖျားတော့တယ်ဘယ်ဆေးဝါးမှလည်းမရှိတာကြောင့်လက်ပိုက်လို့သာချီနေကြရတယ်မောင်ကြီးကအမေကိုတားလိုက်အဖေကိုတားလိုက်ဇာဘုန်းကြီးကိုတားလိုက်နေအားငယ်လွန်းလာတဲ့အတွက်တငူတဲ့ငူနေပါတော့တယ်အဲ့ဒါလိုငူရင်းကမတရားလိုက်တဲ့လောကကြီးအလိုက်ကန်းဆိုမသိလိုက်တဲ့လောကကြီးကျုပ်လိုညံမြင်မြင်ကြီးမှပြီးလောကကျိုးကိုတည်ဖို့မဲ့လူကောင်းလူမြတ်တယောက်ကမှဘာဖြစ်လို့မရောယောဂဝေဒနာနဲ့နှိပ်စက်ခြင်းရတယ်လေလောကကျိုးကိုစိုးအောင်စီမဲ့လူမိုက်လူကောင်းမျိုးကြတော့ဒီတိုင်းကြည့်နေတယ်အသိဉာဏ်နဲ့လဲတဲ့လောကကြီးရဲ့လူမစီမဆိုင်လက်ပံသာထားနဲ့ခြိုင်မာတော့တယ်အဲ့တော့လူမိုက်ကလည်းတရားနဲ့ဖြေပါကိုမောင်ကြီးရဲ့လောကကြီးကအသိဉာဏ်ကြီးပါလေဗျအထင်မလွဲပါနဲ့ကျိုးတို့လိုလူပြင်းလူမိုက်ဆိုတော်မျိုးကကိုကိုကိုကောင်းစွာစောင့်ရှောက်နေမှုမလွဲဘူးဒါကြောင့်သူကစောင့်ရှောက်ပေးနေတာဖြစ်မှာကိုမောင်ကြီးတို့လိုညံပညာအမျိုးမြင့်ကြီးသူတွေကတော့ကိုကိုကိုကောင်းစွာစောင့်ရှောက်နိုင်တဲ့အပြင်ဒီလောကလုံးကိုတော့တောင်းဝန်ယူစောင့်ရှောက်အောင်မယ်ဆိုတော့သူဝင်ပါစေရမလို့လို့ဖြစ်မှာပေါ့လို့ဆိုပါတယ်ဒီတော့မောင်လေးကဟဲ့ကောင်လူမိုက်ဘာမှနားမလဲပဲနဲ့လူတက်လို့ပြီးဝင်မပြုံးနဲ့အမြင်မကြည်မလင်ဖြစ်နေတဲ့လောကကြီးမျက်စိရှိကတိမ့်တလာတွေကိုဒီနေ့ချင်ကောင်းကောင်းကြီးဖယ်ရှားပေးရမယ်ကွာလောကကြီးအသင်ကိုကူတာဖို့ငါတို့ညီကိုနှစ်ယောက်လာနေပြီလို့လက်သီးလက်မောင်းတန်းဂျင်းွားတယ်ဒီတော့လူမိုက်ကမောင်ကြီးကိုယူရစွာထွေးပွေရင်းကလောကကြီးရဲ့ယောဂတွေကိုတော့ခမယောက်နှစ်ယောက်ကူတာပြီးမှဖြစ်မယ်ဦးမောင်ကြီးအဖျားယောဂကိုတော့ကျွန်တော်ကူတာကြည့်ချင်တယ်ဗျကျွန်တော်ကူးကြည့်ချင်တယ်ဆိုပြီးမှကျွန်တော်မပါပါဘူးကိုမောင်ကြီးကိုကကိုကူးယူမှာပဲကျွန်တော်တခါတော့ငါအမေးလိုက်ရင်ကထိုးထဲမှာအပြင်းပြားတယ်ဘာစည်းဝါးမှလည်းမရှိခင်မဲသူလည်းညက်တိပေါ့အဲ့ဒီမှာအချိန်ရမရဖြစ်ပြီးတော့မှဒေချင်းလည်းတည်တော့ကွာဆိုပြီးအသက်မရှိတော့ဘဲနဲ့ရက်ထားပြလိုက်တယ်ဘယ်နေနိုင်မှမလဲနောက်ဆုံးတော့အသက်ပြန်ရှူရတာပဲပေါ့ဒါပေမဲ့အသက်ကိုအောင်းထားလိုက်တော့အကြီးပြန်ရှူလိုက်နဲ့ဆလီငါးကတော့လုံးတဲ့အခါမှာကျွန်တော်တကူလုံးကနေအီယမ်းမချွေးသီးချွေးပေါက်ကြီးတွေထွက်လာတယ်အဲ့လိုပဲချွေးကြီးထွက်လာတော့ဒီမတက်ခံစားနေရတဲ့ကျုပ်ရဲ့အဖျားကချက်ချင်းဆိုသူကြာသွားလို့တာပေါ့ဒီလိုဆိုတဲ့အခါအဖျားဝေဒနာကိုပြင်းထန်စွာခံစားနေတဲ့မောင်ကြီးကလူမိုက်ကိုမယုံတော့ရုံတော့မျက်လုံးမျိုးနဲ့ကြည့်တယ်တရားကရသေးကြီးဥရှိတော်ကဝင်လို့လူမိုက်ပြောတာဖြစ်နိုင်နေကွာငါတရားထိုင်တဲ့အခါအသက်အရှူသွင်းထုတ်ကိုထင်းကျုပ်တဲ့နီလန်းလေးတခုလှုပ်လေးရှိတယ်အဲ့ဒီနီကိုလှုပ်တဲ့အခါတိုင်းတခုလုံးကနေချွေးတွေထွက်လာလေးရှိတယ်ဒီလိုချင်းဒီမျိုးမှာတော့ဒီနီကအကောင်းဆုံးပဲဟေးလို့ဆိုပြီးချမ်းရမရဖြစ်တဲ့မောင်ကြီးကလည်းတဟင်းနဲ့အဖျားတက်နေတဲ့ကြားကနေအသက်ကိုတဝါကြီးရှူလို့အောင်းထားလိုက်ပြန်ပြီးထုတ်လိုက်လို့ကြည့်တယ်မကြခင်မှာသူ့ရဲ့ခန္ဓာကိုယ်ကချွေးသီးချွေးပေါက်ကြီးတွေထွက်လာပြီးနေသားထိုင်သားရှိသွားပါတော့တယ်ဒီလိုနဲ့ခီးတော့လေဦးတို့ကအသာကလေးကိုမသိအောင်ကြံဖန်မွေးင်းကခက်ခဲကြမ်းတက်လာဆိုတော့ခီးလန်းကိုပြတ်တန်းနေကြရတယ်နောက်ဆုံးမှာတော့ရွာကြီးတရားကိုရောက်ဖို့တရက်ခီးအလိုကိုရောက်ရှိခဲ့ကြတယ်အဲဒီညမှာခီးတော့လေဦးတို့ကချက်ကဘာကြီးတို့ရဲ့အဆက်ထောင်ဆောင်လေးခွေတဲ့နေရာလေးတစ်ခုမှာခီးတစ်ထောင်နားခဲ့ကြတယ်ထုံစံတိုင်းမဲ့လူမိုက်ကတကဲကြတို့ကိုရှာဖွေစုဖုံးပြီးမိဖို့တယ်ငတ်ဒီဗရက်တွေကိုခင်ပြီးတော့မှခီးပေါ်တွေကိုကျွေးမွေးတယ်အဲ့ဒီညကလာမင်းညဖြစ်တဲ့အပြင်မြူနေနေကလည်းခါရင်းညတွေထက်ပိုပြီးပိမ့်ပိအောင်ကြာဆင်းနေတယ်လို့ထင်ရတယ်ရေခဲသမားအီစရီလီယူကလည်းတစ်ချက်တစ်ချက်ဆိုးသလိုဇိုတင်းကတ်လူနေကြရတယ်ညတကောင်ကျော်ချိန်လောက်မှာလူမိုက်ရှာဝေစုဆောင်ထားတဲ့တေကိုင်းကြောက်တွေကလည်းဂုံလူနီနီဖြစ်သွားလို့မိဘကတပိပိအချိန်ကြလာတယ်ဖျားနေတဲ့မောင်ကြီးကအဆမ်းမပြတ်တဟင်းနဲ့ညင်းညူနေတယ်ဂျန်တဲ့လူတွေကမျက်စိကိုဇိုတင်းမိတ်ကြိုးစားပြီးတဲ့နောက်အိတ်ဆက်နေကြပါတယ်အဲ့ဒီအခိုင်မှာပဲမောင်ကြီးရဲ့စူးစူးဝါးအာကောင်ချစ်လို့អော်လိုက်တဲ့အတန်းကြောင့်အားလုံးမိန်းနေရကလန်လို့သွားကြတယ်မိတော်မိလျံဆိုလို့မရှိတော့ဘဲနဲ့မိခဲရီသာဖြစ်နေတဲ့မိဘုံကမိအလင်းရောင်နဲ့စူးစူးရဲ့မျက်လုံးလို့ဆုံးကိုမြင်လိုက်ကြရတယ်အဲ့ဒီမျက်လုံးနဲ့တူအရင်မဲမဲတခုကမောင်ကြီးရဲ့ကိုယ်ပေါ်ကခွာစည်းလို့ဘေးကိုဇော်တင်ဆွဲနေတယ်မောင်ကြီးကဖိင်းပြစ်ပြီးတော့မှကြောင်းလန်တကြားနောက်ကိုဆုံရင်ကကြောင်ကြီးကြောင်ကြီးဆိုပြီးဘလုံးပထွေးရေရွတ်နေတယ်ရေတိကြီးဥွှေတောင်ကတော့ကျက်သက်ပါလားလို့တီတူရေရွတ်တယ်ကျက်သက်ကလူလေးယောက်အိတ်နေတဲ့ကြားကတဟင်းအပန်ထွက်နေတဲ့မောင်ကြီးကိုဝင်လို့ဆွဲခြင်းပါမောင်ကြီးရဲ့လက်မျိုးကိုအပိုင်ခဲပြီးဘေးကိုခုံထွက်သွားဖို့အာယူနေတယ်။အားလုံးကလည်းအကြောင်းသားကြည့်နေကြတယ်။မောင်ကြီးကတော့အာကောင်ချစ်လို့အော်ဟင်းကကြောင်လွန်လာတဲ့အတွက်သေးသေးတောင်မှထွက်ကြလာတယ်။လူမိုက်ကလည်းခဏအကြောင်းသားဖြစ်နေရကနေချက်တဲ့နဲ့မောင်ကြီးရှိရကိုတုတ်ခနဲ့ပြေးခတ်လိုက်တယ်။မောင်ကြီးကိုကြည့်ပြီးခုံထွက်လို့စစ်စစ်ချက်တဲ့ကိုဝင်ပြီးဖတ်တယ်။ချက်တဲ့ကမောင်ကြီးကိုမလွတ်စတဲ့ခင်းမြေခဲထားတယ်။လူမိုက်ကဘလို့ပဲကြိုးစားပြီးမှမလွတ်ဘူး။နောက်ဆုံးတော့လူမိုက်ကချက်တဲ့ရဲ့မျက်လုံးတစ်ပတ်တည်းကိုသူ့ရဲ့လက်မျိုးကိုဇက်ကနဲ့ထိုးသွင်းလိုက်တော့တယ်။တရဝါတို့မိသည်အာကြီးအာဒီမဟုအကောင်သေးအကောင်ကြီးမဟုမျက်လုံးကိုရုတ်တရက်ထိမိစဉ်ပါးစပ်ဟသွားတဲ့စီမီဖြစ်ပါတယ်။ဒါကြောင့်မျက်လုံးကိုအနိုင်ခံလိုက်တဲ့ကျက်သက်ကလည်းရောင်ရမ်းပြီးပါးစပ်ဟသွားတယ်။မောင်ကြီးကလည်းကျက်သက်ရဲ့ပါးစပ်ကလွတ်ပါတယ်။အဲဒီကကျက်သက်ကဒေါသတကြီးနဲ့လူမိုက်ကိုကတ်ခဲပြန်တယ်။အာကြီးလာဆိုတော့ရှေးလက်တင်နဲ့အညိုတကြီးပုတ်တယ်။လူမိုက်ကလည်းဇော်တဲ့လုံးထွေးလို့ကျက်သက်ရဲ့လင်းမျိုးကိုညှစ်တယ်။သူတပြန်ကိုတပြန်လုံးထွေးနေကြပါတယ်။ဒီအချိန်မှာမောင်လေးကကုလူမိုက်တော့သေးပါပြီ။ကုလူမိုက်တော့သေးပါပြီ။ကုလူမိုက်တဲ့ရင်တော့ကျက်သက်ကဒုဘက်ကိုလှည့်လာမှာပဲ။သူလည်းတည်ပါပဲပြေးလို့လည်းလွတ်မှာမဟုတ်ဘူးလို့ခရောင်ကြောကြအော်ဟင်းကအတန်ပြေးကြီးနဲ့ငိုပါတော့တယ်ကျက်တဲ့နဲ့လုံးထွေးနေတဲ့လူမိုက်ကဒဏ်ရာများစွာပဲရနေပြီဖြစ်တယ်
ကျတဲ့ကလည်းအတန်းငယ်အထိနာပြီးဘိုးလိုဒေါသတကြီးနဲ့မှန်ပြီးကက်ခင်းနေတယ်။လူမိုက်ကကျတဲ့နဲ့လုံထွေးနေရကနေဇက်ကနေခွာလိုက်ပြီးဘေးကိုခုံထွက်တယ်။ကျတဲ့ကဒေါသတကြီးနဲ့ခုံအုပ်တယ်။လူမိုက်ကဇော်တင်းခွာပြီးဘေးကိုခုံထွက်လိုက်ပြန်တယ်။ကျတဲ့ကလိုက်ပြီးခုံအုပ်ပြန်တယ်။တချီမှာတော့လူမိုက်ကကျတဲ့ကိုလုံးဝအလွတ်မပေးဘဲနဲ့တင်းကျပ်မြင်းမြန်စွာနဲ့ဖတ်ပြီးချုပ်ထားလိုက်တော့တယ်။ဖေးရဲ့နောက်အာကုန်ဆုပ်ပြီးဘေးကိုသုံးလေးပတ်လောက်လဲလို့လှန့်ချလိုက်တော့လူမိုက်နဲ့ကျတဲ့တို့ကထောင်ဆောင်ကနေပြီးအလွန်ကမှနှက်လာတဲ့ကြောက်တဲ့ကိုဝေါကနေပြုတ်ကျသွားတော့တယ်။ကျောက်တဲစီကနေဘုံကနေတန်းကြီးကြားပြီးတဲ့နောက်ဝန်းကျင်တစ်ခုလုံးကပြန်လဲငြိမ်သက်သွားတော့တယ်။ရေသိကြီးဥရွှေတောင်မောင်ကြီးနဲ့မောင်လေးသုံးဦးသားတို့ကအတန်းကြာကြက်သိသိလို့ငြိမ်သက်နေမိတယ်။မောင်လေးကလောကအတွက်ဘာမှအသုံးမဝင်တဲ့ငမိုက်သားတစ်ကောင်တော့သူ့ဈေးနဲ့သူသွားရှာပြီးလို့ရေရွတ်တယ်။မောင်ကြီးကလည်းခေါင်းကလေးကိုတဆက်စညင်ကဒါပဲပေါ့ညီလေးရေ။အလမ်းမဲဆရာမွေနဲ့ပဲဇက်သိန်းရလေးရှိတယ်။မုတ်ဆိုးကလည်းတောကောင်နဲ့ပဲဇက်သိန်းရတာပေါ့။ခေါင်းနာလို့တော့လည်းခေါင်းကျိုးမခေါင်းနာလို့တော့မခေါင်းကျိုးပေါ့လို့ရေရွတ်တယ်။မော်စိုးကြီးဦးရွှေတောင်ကတော့မျက်ရည်ဝဲတဲ့မျက်လုံးအစုံနဲ့လူမိုင်းနဲ့ကျတဲ့ပြုတ်ကျသွားတဲ့ချောင်းနဲ့ကြီးစီကိုငေးမောနေတယ်။ရသေးကြီးရဲ့မျက်ဝန်းအစုံကြီးကမျက်ရည်ကြီးလေးနဲ့တလက်လက်ဖြစ်နေပြီမဲ့မောင်ကြီးနဲ့မောင်လေးတို့ရဲ့စကားတွေကိုကြားရတော့သူကနှကန်းလေးတို့နဲ့ဆုံးလေးပြုံးမိတယ်။ဒီနောက်တော့ခီးတော်သုံးဦးတို့ကနင်းတော့ကိုတိုးပြီးတပြည့်ပြည့်ခီးဆက်ခဲ့ကြတယ်။နင်းဝက်လောက်ကြီးနေပြီးတော့ရိုင်းနဲ့ဆုပ်ပြက်နေတဲ့ဇေယအုပ်ကလေးတစ်လုံးရှိရာကိုရောက်ရှိလာတယ်။အဲ့ဒီဇေယအုပ်ကလေးကိုတွေ့တော့အားလုံးကဝမ်းသာသွားတယ်။ဘာကြောင့်လဲဆိုတော့ဒီစီရကလေးကိုတွေ့ပြီးမကြခင်မှာမြို့တကားစီကိုရောက်တော့မယ်မလားခီးတဲ့သုံးဦးသားတို့ကအတန်အသင့်စိတ်အေးသွားကြပြီမသိရတဲ့မဖြတ်တန်းခဲ့တဲ့ခရီးချမ်းကြီးတို့ကအမင်းစွာပင်ဒီကုန်းကပဲအဆုံးသတ်တော့မယ်မလားအထူးသဖြင့်မောင်ကြီးနဲ့မောင်လေးတို့ရဲ့မျက်နှာတွေကတိတိတသားပဲရှင်လန်းဝင်းပါနေကြတယ်ဘျိုးဦးရသည်မပြောဘူးလားမကြခင်မြို့တကားကိုရောက်တော့မယ်မောင်ကြီးကပြောတယ်ရသည်ကြီးဦးရွှေတောင်ကတော့ဘာတော်ကောင်မှပြန်မပြောဘဲနဲ့ပြုံးလုံးလုံးလေးလှုပ်ပြီးဦးကောင်တစ်ချက်သာညှိပြပါတယ်ဘာလဲဟိုလူမိုက်ဆိုတဲ့ကောင်အသေးစွန်းနဲ့တီးသွားလို့ဦးရသေးကစိတ်မကောင်းဖြစ်နေသလားဒါစိတ်မကောင်းစရာမဟုတ်ပါဘူးဗျလောကအမိုက်တခုရှင်းသွားတာပေါ့ဒီနေရာကျတော့လေလောကကြီးမှာတော်သားလောကအတွက်အသုံးဝင်မဲ့လူနဲ့အသုံးမဝင်မဲ့လူတည်တည်ချေချာကိုယ်ပြပြသိလို့သူကဒီဆုံးဖြတ်ချက်ကိုချမှတ်လိုက်တာပေါ့မောင်လေးကဝင်ပြီးပြောတယ်ရသေးကြီးဦးရွှေတောင်ကတော့ဘာတစ်ခါမှပြန်မပြောဘဲနဲ့ပြုံးပြုံးလေးလုံရင်းကခေါင်းလေးသာတဆက်ဆက်ငြိမ့်နေတယ်ဒီကမောင်ကြီးကတကယ်တော့လောကကြီးကလူကောင်းတဲ့လူဆိုခွဲခြားတတ်ပါတယ်ပြောရမယ်ဆိုရင်လူမိုက်တို့လူလူစားမျိုးတွေနေတဲ့နေသွားဖို့နောက်ဆုံးမှာဟောဒီကဘာမြေကနေတရားမကျန်ခွဲပြောက်သွားဖို့အရေးကြီးတယ်ပထမအဆင့်အနေနဲ့လူပြင်းလူမိုက်လူမွေးတွေကိုလူကောင်းလူတော်လူအဖို့တန်နေဖြစ်လာအောင်အတတ်နိုင်ဆုံးစူးစမ်းပြီးဆွဲခေါ်မှာပဲအဲ့လိုမြေတားထားပြီးခေါ်တာကူမှမလိုက်နိုင်ဘူးဆိုလို့ရှိရင်တော့အပြည့်ရှင်းပြရမှာပဲတပွားတော့ဗျာအမိုက်တွေကိုရွှေပြောင်းလောက်ရမယ်ရွှေလို့လို့မရတဲ့အမိုက်တွေကိုတော့မီးရှို့ပြရမှာပဲဒါလည်းသိပြီးခရခဲစေမဟုတ်ပါဘူးလူမိုက်ဆိုတဲ့အမိုက်တစားအတွက်ကျက်သေးဆိုတဲ့မီးတစားကိုလောကလက်ဆောင်ပြီးအရောက်ပို့ပေးလိုက်တာပဲမလားအဲ့တော့လောကကောင်းကျိုးအတွက်လူမိုက်တို့လူလူစားမျိုးတွေနေတဲ့နေသွားဖို့အရေးကြီးတယ်။မောင်ကြီးတို့မောင်လေးတို့လူရင်ကြီးတိမ်မွေ့ပြီးသီလသမားတွေတိတ်ခါနဲ့ပြည့်စုံတဲ့ညာမြညာအမျိုးမြင်ကြီးမားတဲ့လူရင်လူကြီးတွေများတဲ့များလာဖို့အရေးကြီးတဲ့ဥယသိကြီးလို့ပြောပြန်တော့ရသေးကြီးဥရွှေတောင်ကလည်းပြုံးပြုံးကြီးလုံရင်ကခေါင်းတဆက်ဆက်သာငြိမ့်နေပါတယ်။အဲဒီကမောင်လေးကစကားလေးပါလိပြန်ပြောဆက်မောင်ဥယသိကြီးကျွန်တော်ပြောတာဒီကိုသဘောပေါက်ရလားလို့မေးတော့ရသေးကြီးကခေါင်းလေးတစ်ချက်ငြိမ့်ပြတယ်။အဲဒီကမောင်ကြီးကသဘောပေါက်တယ်ဆိုရင်လည်းပဲဘလို့ပေါက်တာလဲပြောပြဆက်မောင်ရသေးကြီးပြောတတ်တယ်လို့ပဲပြောဒါဆိုရင်ရသေးကြီးရဲ့စကားသွားလာကိုကြည့်ပြီးတော့ရသေးကြီးဘယ်တော့သဘောပေါက်တယ်မပေါက်ဘူးဆိုတာကျွန်တော်တို့အကဲခတ်လို့ရတာပေါ့လို့ဆိုတယ်ဒီကရသေးကြီးကကျိုးသဘောပေါက်တာကတော့လူမိုက်ဆိုရင်ရှောင်ရမယ်ပညာရှိသူကိုမိဝဲစည်းကပေါင်းပေါ်ရမယ်ဒီလိုပြောတော့မောင်ကြီးနဲ့မောင်လေးတို့ကလက်သီးလက်မောင်းတန်းလို့ပေါက်သွားပြီပေါက်ပြီဒါတော့ဆိုရင်ရသေးကြီးတကယ်ပေါက်သွားပြီအဲ့လိုဝမ်းသာအားရအော်ဟစ်ကြတယ်ရသေးကြီးကလည်းဇော်တင်လက်ကိုဆွဲလို့ခါရမ်းပြီးချီချူးခုံပြူကြတယ်ဒီနောက်တော့မောင်ကြီးကဒါပြင်ဥယျတိဘာဆက်လုံးမလဲလို့မေးတော့ရသေးကြီးဥရွှေတောင်လဲလူမိုက်ကိုရှောင်ပြီးလူလီမာနဲ့ပေါင်းမယ်အဲ့လိုတလုံးချင်းပြန်ပြီးဖြီးတယ်ဒီကမောင်ကြီးနဲ့မောင်လေးတို့ညီကိုနှုတ်ဦးကလည်းခုံပေါက်ပြီးတဲ့နောက်ကြိုက်သွားပြီရသေးကြီးကအမှန်တရားကိုသိသွားပြီလူအဖိုးတန်တို့ဦးဖြစ်သွားပြီကျိုးတို့ညီကိုကပညာရှိလူလီမာတွေဆိုတာရသေးကြီးပမာဏနဲ့သိသွားပြီကျိုးတို့ကကိုယ်တိုင်ဉာဏ်အမြင်မြင်ကြီးမားတဲ့ပညာရှိတွေဖြစ်ုံသာမကဟောဒီလောကကြီးမှာပညာရှိလူလီမာပေါင်းများစွာတိုးပွားလာအောင်ကိုကျိုးစနေနာခံပြီးတော့ဘဝနဲ့ရင်းမြစ်ဆန်းဆောင်ကြမယ်လူတွေဆိုတာကိုရသေးကြီးတည်တည်ချေချာသဘောပေါက်သွားပြီအဲ့တော့တခြားတောင်းတောင်းဤဒီဘာမှရှောက်ပြီးမစင်းစားနဲ့ဘယ်ကူမှရှောက်သွားမနေနဲ့ဂျိုးတို့နဲ့တားလိုက်ခဲ့ပြီးတော့လူပြောပြောဆိုဆိုရသေးကြီးကိုခြေတစ်ပတ်တစ်ချက်စီကနေဆွဲမြောက်ပြီးထူမပေးလိုက်ကြတော့တယ်အထက်ပါပြပြတိဖြစ်ပါပြီး15နှစ်လောက်ကြာတဲ့အခါလူတွေရဲ့ပါဇက်ပြမှာသတင်းစကားတစ်ခုကပြန့်နှံ့ရေးပန်းစားလာတယ်အဲ့ဒီသတင်းကတော့အချားမဟုတ်ဘူးလွန်စွာဉာဏ်မြင့်မြင့်နဲ့ပြည့်စုံပြီးလေးစားကြီးညိုပေါ်ရကောင်းတဲ့ဆရာကြီးနှုတ်ဦးကလောကလည်းအမီရှိကျောင်းတော်ကြီးတို့ကိုတည်ထောင်လာကြအောင်အဲဒီကျောင်းတော်ကြီးမှာအရေးပဲအတွက်ဆက်ပညာရက်တီတရားဓမ္မဆိုင်ရာတွေပကြီးပပုကိတာစားတဲ့ပညာရက်တီအပြင်ဓာတ်ကုတ်လှန်ထိုး
မြင်းစီစင်းစီအမဲလိုက်နီငါးဖန်နီတင်းမော်တီဆောင်နီရေချောင်းခီးသွားလာနီဆရာဒီကိုကြဲကြဲမဲ့မဲ့တင်ကြားပေးလျက်ရှိတယ်ဆိုတဲ့သတင်းစကားပဲဖြစ်ပါတော့တယ်။အဲဒီကျောင်းတော်ကြီးကလည်းပညာဆောင်လို့မိမိနေရက်ကိုပြောင်းလာကြတဲ့တပည့်အပေါင်းတို့ကလည်းမိမိတို့ရဲ့ရွာတီတီမှာကြာရတောင်းဝန်တီတီကိုထီရောက်စွာနဲ့တောင်းဝန်ယူထမ်းဆောင်ရကြအောင်လူတွေရဲ့နှုတ်ပြမှာနေစင်းနေမြပြောမဆုံးပါအောင်တောသွန်းတော်ဖြစ်နေပါတော့တယ်။အဲဒီကျောင်းတော်ကြီးကလည်းပြန်ထွက်လာကြသူတွေကမိမိတို့ရဲ့ရွာတီတီကိုပြောင်းတဲ့အခါအချို့ကအချို့ဤတောင်းဝန်ကိုကျွမ်းကျင်ပိုင်နိုင်စွာနဲ့ထမ်းဆောင်ကြတယ်။အချို့ကလည်းစိုက်ပျိုးရေးကိုတွန်းတွန်းကျကျပြုလုပ်ကြတယ်။အချို့ကလည်းမွေးမြူကိုတွန်းတွန်းကျကျပြုလုပ်ကြတယ်။အချို့ကလည်းပဲရက်ရွာကလွန်စွာအားထားရတဲ့ဓမ္မတော်ကြီးများဖြစ်လာကြတယ်။အချို့ကတော့ရေချမ်းပြေချာတိုင်းတပါးတို့နဲ့ဆက်သွယ်ပြီးခေါင်းစီရောင်းဝယ်ပေါက်ကားတဲ့အလုပ်ကိုချက်ချင်းပြင်းပြင်းဆောင်ရွက်ကြတယ်။အချို့ဆိုရင်လည်းကလေးတွေကိုပညာသင်ကြားပြသသူတရားဓမ္မပြန်ပြသူများအဖြစ်ရက်ရွာကလေးစားကြရတယ်။ဒီကျောင်းတော်ကြီးကိုအကြောင်းပြုလို့လူအပေါင်းတို့ကများစွာအကျိုးထူးကြရတယ်။ဒီနေ့ကိုတခြင်းဆိုသလိုအနေနဲ့ရက်ကတပည့်တွေကသူတို့ရဲ့ယေရှုရှင်ဆရာကြီးနှုတ်ဦးကိုတွားရောက်ခေါ်ကြတယ်။တပည့်များသာမကအခြားသောအယေသူဤရဲ့သားတွေကလည်းဒီဇာချင်းဦးရဲ့ခုံကျေးစုကိုမြဝါထင်းနဲ့အောင်မေသိမြင်ကြတာဖြစ်တဲ့အတွက်တပည့်များနဲ့တူကြောကြတယ်ဒီလိုလာရောက်ကြောကြတဲ့ဆန်စီစေးစားအသုံးဆောင်တွေကအေယာမဒဲကြီးတလုံးနဲ့အပြည့်အမောက်ရှိပါတော့တယ်ဇာချင်းဦးကသူတို့ရဲ့လောကအလင်းကျောင်းတော်ကြီးမှာလာရောက်ပညာစည်းပူးကြကုန်တဲ့အနေနဲ့ရဲ့ကကျောင်းတော်သားအပေါင်းတို့ကိုဒီဇာနေခါနေနဲ့ပဲဇေယင်းကြီးကျွေးမှုပြီးတော့မှရင်ဝယ်သားပေါ်မှာပညာသင်ပေးကြတယ်တနည်းမှာတော့ရွာကြီးတရွာကတရွေတူဦးကလဲတစည်းတက်အပြည့်ဆန်နေတဲ့ဇာချင်းဦးကိုလာရောက်ကြောရင်သူတို့ရဲ့တူဦးတော်သားငယ်လေးကိုအနန္နေဒီသားငယ်လေးကဆေကျော်တဲ့အွေသာဖြစ်ပါတယ်။ဆရာကြီးတူဦးကဒီငယ်လေးရဲ့ကိုလုံးကိုပေါ့ဟန်မှုရာတို့ကိုခဲခက်လို့ဒီလူလေးကိုတော့မဲလိုက်နေတဲ့ငန်းစာစတင်ပေးရမှာပဲ။အဲ့ဒီပညာနဲ့အများကြီးထွန်းပေါက်လိမ့်မယ်။ရဲရွာရဲ့အကျိုးကိုအဲ့ဒီပညာနဲ့ကောင်းကောင်းသိဖို့နိုင်လိမ့်မယ်။လူတွေကိုအန်တပြုတ်မဲ့ဒိုးကောင်ရိုင်းဆိုင်တွေကိုရဲဝုန်းနဲ့ရှင်းပြနိုင်လိမ့်မယ်။ဒီလူလေးကတနေ့လုံးကိုဒုက္ခပြီးမဲ့ဒေါ်ရန်ဒရေးဆန်နှစ်ကောင်ကိုအနိုင်သက်ဆုံးမှပြီးဘင်းရဲ့ရွှေရည်စိတ်တော်နှစ်ခုချင်းမြင်ခံရလိမ့်မယ်လို့နမိတ်ဖတ်တယ်။ဒီစကားကိုကြတော့ကျောင်းလာအပ်တဲ့ဖခင်တိကျွေးဖြစ်သူကခွက်ခနဲမျက်နှာတစ်ချက်ပြတ်သွားတယ်။အဲဒီနောက်မိရဲ့တည်းရဲ့လီတန်လေးနဲ့ကျွန်တော်ရဲ့သားလေးအဲ့ဒီပညာမှာထူးချွန်သွားရင်ငရဲပြီကိုရောက်သွားမှာပေါ့လို့ပြောတော့တခြားသောဆရာကြီးတူဦးကဟောဒီကဘာမြေမှာအမဲလိုက်နေကအရင်ပေါ်တာငရဲပြီကတော်တော်ကြီးနောက်ကျပြီးမှပေါ်လာတာပါ။အဲဒီလိုတစ်လုံးချင်းပြန်ပြီးပြောတော့ဖခင်တိကျွေးကြီးကလည်းဘာပြန်ပြောမှမသိအောင်ဖြစ်သွားရှာတယ်။အဲဒီခိုင်မှာကျောင်းနဲ့မလန်းမကန်းလမ်းမကြီးပေါ်ကစူးစူးညင်ညင်အတန်တွေကိုကြားလိုက်ရတော့အားလုံးကလှန့်ကြည့်လိုက်ကြတော့ရဲမတော်တစုကရာဇဝသားနှစ်ယောက်ကိုလက်ပြန်ကျိုးထုတ်ပြီးလူသက်ကုန်းရှိရာကိုခေါ်ဆောင်သွားနေတာဖြစ်တာကိုတွေ့မြင်ရပါတယ်။တေရန်စဲစဲရာဇဝသားနှစ်ဦးကလောကကြီးကမတရားဘူး။လောကကြီးကအလွန်မိုက်မဲတယ်။မိုက်မဲတဲ့လောကကြီးကိုပညာသင်ကြားဆုံးမမယ်။လောကကြီးကိုဆုံးမမယ်။အဲ့လိုသွေးယူတမ်းမှုနဲ့အော်ဟစ်နေပါတော့တယ်။သူတို့နီးကလိုက်ပါလာတဲ့လူအုပ်ကြီးကတော့လူလင်လူညာတွေကိုဆုံးမပြစ်။လောကကြီးတွေကအပိထုတ်ပြစ်။လောကအမိုက်တွေကိုရှင်မထားနဲ့အပိရှင်ပြစ်လို့အော်ဟစ်နေကြတယ်။ဒီအဖြစ်အပျက်ကိုမြင်ရကြရသည်ရှိတော့လောကလင်းချောင်းတော်ကြီးရဲ့ဆရာကြီးနှစ်ဦးနဲ့ကမျက်နှာနဲ့လက်တွေမှာသားရဲသရီးဆန်တကောင်ကောင်ရဲ့ကုတ်ချင်းမှုကိုအပြင်းနဲ့ခံခဲ့ရန်အတူတဲ့အမာရွတ်ဘရပွားနဲ့ဆရာကြီးကအနီးမှာရှိတဲ့ဂျိုင်းတောက်ကိုဆွဲယူရင်းအကြားဆရာတို့ရဲ့မျက်နှာကိုတစ်ချက်လှမ်းကြည့်တယ်။အဲ့ဒီအချိန်မှာသကလုံးပေါင်းများစွာအထည်ပဲပေါင်းများစွာကင်းရောက်နေတယ်။ဒီရကဆရာကြီးထက်အသက်များစွာကြီးရန်တို့ရဲ့ရသေးဝင်တဲ့ဆရာကြီးကအဲ့ဒီကြီးကိုကောင်းစွာနားလည်သဘောပေါက်တဲ့အလားခေါင်းတစ်ချက်ဖြင်းညင်းစွာပြန်ပြီးညှိပြတယ်။ဒီလိုကောင်းချင်ညစ်ချင်းတဲ့အတူဖောက်ပေါက်ကလေးရေရွက်လိုက်တဲ့ဇကားကတော့လူမိုက်ဆိုတာရှောင်းသွားမှာလောကအမိုက်ပါလို့ဖြစ်ပါတော့တယ်။ဂယုဏနောင်ကျူးဆရာကြီးကိုယ်တိုင်နာမည်ရွေးပေးခဲ့တဲ့သူသမီးရွှေရမင်းဦးရဲ့အမိရွှေလူရှားတဲ့တပည့်တယောက်ကိုယမနီသားလို့မင်းသိန်ခါဆိုတဲ့ဆရာဘီကဦးပြပြစားပြီးလိုင်းမှာဒူးဒူးကြကြဆင်တင်ပေးခဲ့တဲ့အမျိုးသမီးဆာရေးဆရာတူစာတလုံးချင်းဒီမှာအထိပ္ပယ်လေးနဲ့ရှိနေတဲ့ဆရာကြီးရဲ့သမီးစာမူလိုက်ရအသည်ကျူရဲဆိုတာအပင်မျိုးကောင်းလို့ဖြစ်ကြောင်းတတိကံပစ္စည်းအဖြစ်ဒီကလေးမှဘလို့တရီနဲ့မွေးဖွားလာတယ်မသိ။ဦးဝဲဆိုပြီးလောကတွေရောက်လာတာနဲ့မိခင်ကအပိနဲ့လမ်းခွဲသွား။ဖခင်ပြည်သူကထူးဆန်းစွာပျောက်ဆုံး။နောက်ဆုံးမလို့အတော်ကကောက်ယူမွေးစား။အတွဲယောက်ျားအယသမဦးလေးရဲ့အိမ်တော်မှုတောင်မချေမွန်းနဲ့မိသားစုချမ်းမှာကြီးတော်အရှင်နဲ့လူပြည့်ဖို့ဖန်တီးခဲ့တယ်။အမိကတော့နဒီလိုင်း။အရင်သက်သက်ပန်းတွယ်လေးတစ်ခက်ပမာ။လောင်းရီအောက်မှာရှင်သန်လာရအာဃာတတိခန္ဓာရည်ဆွဲတွေကလည်းအတီးပြီးညီညီညူဘဝရကြပြဿနာများစွာနဲ့ကလေးမဆိုပြီးငယ်စဉ်တော်ကြီးကလေးဘဝကလေးကနာမည်သရင်ကြီးခဲ့သူဦးလေးရဲ့အော်ဟေငောင်းငန်းဆဲဆိုတဲ့နေ့အတော့ရက်ဆက်ကြမ်းတမ်းနဲ့ရိုင်းနှက်မှုထံပေးမှုတွေအောက်မှာတကယ်ပြီးမှပြီထူလီမာလီတမလီသွေးတွေနဲ့ဘာကူးမှမထီတီအပြုံးနဲ့ကြည့်ပြီးလူမုန်းခံနိုင်ရှိတာကလည်းသူမကဘူးသူမလိုက်မမိနိုင်ဘေဘီပေါပေါင်းကျင်ကိုလည်းအေးမထားဆေးရရှိသည်မြတ်တော်လန်ဘဝကိုအောင်ပွဲခံလို့ကြီးပြင်းကအရွှေရောက်အပြူပဖြစ်လာခဲ့တယ်ဘဝမှာကောင်းသူဆိုပဲလက်တွဲပေါ်ငယ်ပေါင်းတငယ်ချင်းကောင်ရောက်မှတူတော့ရှိတယ်။နဒီလိုင်းရင်ဖွင့်ရာနဒီလိုင်းတွေ့တာရာနဒီလိုင်းနားခူရာမြေတားရင်ခွေနှမ်းပိုင်ရှင်မာကလေးကတော့
ခင်စားမနီလိုအမိတွေနဲ့လူကုန်တဲ့တိုင်းဝိုင်းကြားကရွှေသမင်မာလီလာထင်မှန်မာရလီအောင်အလကုန်တွေဆောင်နေတဲ့ဘဂဒနာအရှင်ရောင်တောက်ပြောင်မှုတွေကြားကမင်းမပြုံမာလီတို့ဖြစ်တယ်။သူမရဲ့ဘဝကကံကောင်းထောင်းမှမှုတွေနဲ့လူလူတိမရှိပြီးပြည့်စုံသူ။နေဒီလိုင်းပေါ်မှာလည်းကြီးမားတဲ့တန်ရုံးစနေနဲ့ချက်တက်လိုက်တာမှဆွေမျိုးများပြန်လိုက်မမီခဲ့။သူတို့နှစ်ဦးဘဝကကံအကျိုးပေးမတူပေမဲ့လေ။တဘာဝတရားအမှန်ကန်ခြင်းဤယာမတွေကိုဒူညီစွာနဲ့ရှာဖွေသိရှိနားလည်တက်ခဲ့တဲ့အတွင်းအစ္စရာတရံချင်းကထပ်တူညီနေလို့လောကကိုယဉ်ဆိုင်ပေါ်ယဉ်ဆိုင်ဘက်သောကကိုဖြည့်ရှင်ပေါ်ဖြည့်ရှင်ဘက်ဝါသနာတို့ကုညီပေါ်ကုညီဘက်တို့သူတို့နှစ်ဦးကြားစိတ်ပြတ်အားငယ်ခြင်းကင်းစွာလက်တွဲနိုင်ခဲ့ခင်စားမနီဆိုတဲ့မိမချော်လေးကငယ်စဉ်ဘဝကလေးကစမ်းကြဘက်အတွင်းတရံချင်းမှာရှာပါးစွာနဲ့လူဖြစ်လာပြီးကံအကျိုးပေးကောင်းလာသူစူတောင်းပြေးလာသူမိမပြူလေးဖြစ်တယ်ခင်မီလုံးနဲ့ခေရှိရအောင်ပြေးလုံးနဲ့ဖခင်ပြည့်သူလက်ဘက်ချောက်ရုံပိုင်ရှင်ကြီးဦးဇာနီရဲ့ဖက်ပြင်ထင်းကုန်မှုအောင်မှာပြောရဲဆိုရဲဆုံးဖြတ်ရေလုံရဲကံရဲရင်ဆိုင်ရဲတဲ့တတိပြတိအာမန်နီအတိပြီးခဲ့တယ်။ခင်ပြီးတဲ့မိမချော်လေးလူအများကအတိမပြုထားသူဖြစ်တယ်။ယောသားရင်ကြီးလွန်ပြီးမြမစလုံးရှိကြလုံးနဲ့မိခင်ဖြစ်သူဒေါခင်မေကြီးကြောင့်ရှေးအောင်နောင်ဖြစ်လူတို့ရဲ့ရင်ကြီးမှုအမွေနှစ်တွေကိုတန်ဖိုးထားတဲ့သူ။တင်မွေးတဲ့ဗမာမာလေးများရဲ့ဟန်မူရာတို့နှစ်သက်လက်ခံတဲ့သူ။မိမပီးသားတဲ့နူးညံ့ချူသားတဲ့စကားလေးတန်နဲ့နှွေနှောင်းနဲ့ဟန်ပတ်အမူရာတွေကိုအရာယူထားနိုင်သူ။အေဂျင့်တင်မွေးတဲ့အကျဉ်းသားပြုံးလေးတွေကိုထားဝစဉ်ပြုံးပြတဲ့သူ။အားနေတဲ့လူတန်းစားဘက်ကအစဉ်သဖြင့်ရက်တီဆုံးဖြတ်တဲ့သူမြန်မာလူမျိုးတွေရဲ့မေတ္တာစေတနာရင်ခံတဲ့ကိုချင်းစာတရားကရုဏာတရားတွေကိုဝေဖန်သုံးသပ်နားလည်တက်ခဲ့သူဖြစ်ပါတယ်မိခင်တော်ခင်မေကြီးရဲ့တင်မွေးတဲ့ဂျင်နာတရားနူးညံ့တဲ့အယူရတရားတွေကိုအပြည့်အဝခံစားကြည်ပြင်းလာရသူပြီငယ်စဉ်ကလေးကအလွန်အဖိုးတန်လွန်းတဲ့မိခင်မျက်စိတ်နဲ့မိမမျက်စိတ်နဲ့ရင်ထဲမှာအမျက်တွေရှင်သန်ခဲ့သူမှုအရာရာမှာနှိမ့်နာခံနိုင်ခြင်းသူတစ်ပါးအတွက်အားပေးကူညီဖြည့်ဆည်းပေးတဲ့ခြင်းစားတဲ့မွန်မြတ်တန်းစင်နဲ့စိတ်တည်လေးများကကိုခံကောင်းထားမှစွာပိုင်ဆိုင်ခွင့်စောစည်းစွာရနေခဲ့သူလည်းဖြစ်ပါတယ်။ဒေါခင်မေကြီးရဲ့ဆွေမကင်းမျိုးမကင်းဝန်ခွဲညီမတရားဖြစ်သူဒေါ်ဝတ်မုံရဲ့ဘဝစေချောင်းတစ်ခုလေခင်စားမင်းငယ်စဉ်ကလေးကယင်းဤကျောင်းဝင်စွာနဲ့သိရှိကြနာခဲ့ရပြီးဂျီနူးစိတ်ပီတိစိတ်ဒီသူမရင်ရင်နှလုံးသားထက်မှာအတွဲလက်စူးပဲလှုပ်ခတ်တန်းဒီကိုဂိယုဏတန်းစီလေးများဖြစ်ဒုတိယညင်သာစွာနဲ့ခန်းစားခဲ့ရပူတယ်။ဒေါ်ဝတ်မုံရဲ့မာနာတရားကလည်းရှာမရှားတဲ့အာဃာတတိအပြည့်ဝရှိခဲ့တယ်။ဧရာဝတီမြင့်နေပြီးမထေမရှားခန်းဒီရွာလေးမှာဒေါ်သူတော်သားလူတန်းစားဘဝနဲ့ပြဝဝင်စားမဘုံမုံရဲ့ဘဝမှာမြို့ကြီးကမျက်စိလေလာတဲ့မြို့သားပညာတဲ့အိုးစဘောကျော်ချော်လူချမ်းသာတူဦးကိုတေတကူအားကြအထင်ကြီးလေးစားမှုအထွေထွေနဲ့ငဲသူတို့ဒလိဒုံစံအတိုင်းစေကူးရင်ဆွဲလန်းမိတာကလောကတဘာဝတရားတစ်ခုမလားမဘုံမုံအပြိုစင်ကလေးကမြို့သားချစ်ကိုယုံစားဓမ္မဝါမှာတယောက်တင်ဒိုင်းမင်မော်ဒိုင်းမင်ဘက်ပင်မထားခံကောင်းထောက်မှလီသူလူသူတို့ရဲ့ထင်မှာမြို့သားရင်ဝင်တင်းချက်ချင်းဘွဲ့မုံမြေလေးမြေပြိုဘွဲ့ဝင်ခဲ့တယ်အပြိုလုံးမိမကြမိမှမြို့သားကိုလူလေကဓမြို့တူရအလုရှာသွားမယ်လို့ပြောပြီးလေတော့ကိုဆွန့်လို့အပြန်မြို့သားကိုလူပြူရဲ့ပြန်လာမေးရကိုဆောင်မြင်းကမျော်လင့်ချင်းကြီးစွာထားလို့နေစဉ်ရဆက်လက်ချိုးရည်တွက်ခဲ့တာတသတင်းမှတလာကူတလာမှတလာကူမှထူးခြားစွာညှို့ချုံလို့အပူလုံးကြီးစွာနဲ့ဖုံးမနိုင်ဖိမိရတော့ကကြိုးတုံတိတာစွာထုံအောင်ဖွဲလာတဲ့အခါမောင်ဖွားသားချင်းဖခင်ရင်းကပင်မလူလားမိုက်လုံးကြီးလာတဲ့မိမနင်းအပြစ်တဲ့နင်းသားခင်နင်းမြို့သားနဲ့နေလိုက်သွားလို့မိုက်မင်းစွာမောင်းထုံမှာတော့ကဝန်တို့ကြီးရင်းမှာပိုက်လို့မြို့မှနေတဲ့ဒေါခင်မေကြီးစီမှာအာကူရကြီးဝင်ရောက်မိခူခဲ့ရတယ်။အချင်နာတရားကြီးမှတဲ့နှလုံးသားပန်းရှင်ဒေါခင်မီကြီးကလိုက်လက်ပြုံကစောနဲ့လက်ကမ်းကြိုဆိုလို့မဘုံမုံရဲ့ဘဝအစာဆုံးတာဝန်ယူကူညီမယ်လို့အတိအလင်းဖော်ထုတ်ကြေညာပြီးနေစရာအင်္ဂလိပ်တစ်လုံးပြီးကြွေးမွေးဆောင်ရှောက်ထားခဲ့တယ်။မဘုံမုံရဲ့မေတ္တာတရားသူမရင်သွေးလေးကိုမျောကူးပြီးတော့မှကြိုးကြိုးစစငွေရှာတွေ့ရအလုတ်တွေ့ရအလုတ်မနာရန်လို့ရသည်မြငွေလေးထုတ်တာမိဘစင်မှာသုံးမယ်ဆိုတဲ့အာဃာစိတ်ရင်သွေးအတွက်ကွန်ကြားစိတ်ကိုမိမိတောင်မိမိယူပြီးရှင်သွေးအတွက်ထောက်ပံ့မှုကိုဘယ်သူစီကမှမယူမငီးမညူငွေရှာခဲ့တယ်။နေ့စဉ်တမင်ကျွေးနေတဲ့တမင်ရှင်ယေရှုရှင်တွေကလည်းစားကြွေးတောက်ကြွေးတဲ့ပေးဆက်လူဝတ်တမန်လုပ်ကန်ဆောင်ရပြီးပြီးနေ့စဉ်ဥက္ကဋ်ခရုတ်လိုက်သေးတယ်။မော်မြတ်တဲ့မြတ်တာတရားမိခင်စိတ်ထားပေါ်ချီချူးဦးဇာနေနဲ့ဒေါခင်မေကြီးတို့ကအဆအဆကူညီထောက်ပံ့ရင်းကရှင်သွေးမွေးဖွားဖို့အတွက်အကူငွေဆိုတာလုံးဝမယူလေတဲ့မဟုတ်မုံရဲ့ပီတိစိတ်တေတကိုချီနူးစီရမလား။ကဝန်ကြီးကတနေ့တစ်နေ့ရင်မှလာတော့လေလုံးမြက်ကမြက်သွားမြက်လာမြက်ရုံကလှုပ်ရှားမြက်စိတ်အားလည်းမနေလူအားလည်းမနေအာမငင်တဲ့အာကားစိတ်အပြိအသိနဲ့လှုပ်ရှားကလေးမွေးဘွားပြီးချင်းချာမှအနာယူခဲ့တယ်မွေးဘွားတန်းစင်လာတဲ့သမီးငယ်လေးငွေရောင်ပွေးပွေးအသားနွနွလေးမှုငွေကြပြီလို့တင်စားပီတိစိတ်တွေပွားနေတဲ့မိခင်တယောက်ရဲ့အပြုံးတသက်လုံးမေးရနေစရာမရှိလင်းကောင်မပေါ်တဲ့ကလေးမွေးရတဲ့တတိပြူးစုရတဲ့လှုပ်ရက်ယူသားမှုစိတ်တဲ့အပြိနဲ့ဘသူကမှအပြစ်မတင်ဘဝတွင်ဖြစ်လျာအစဉ်ပြောင်းလှုပ်ရှားကြည်နူးစရာဇလန်တဲ့ဘူးယူသားဆိုအာထုတ်ခဲ့သူဖြစ်တယ်သမီးငယ်လေးငွေကြပြူအတွက်မျက်နှာမမြင်ရခင်ကလေးကစီစဉ်ထားဝယ်ချမ်းထားသည်တွေကတပုံတပင်ကလေးအခါလေးရွယ်ထိသုံးလို့ကုန်နိုင်စရာပင်မရှိပြီးပြေစုံလှသမှုမိတွင်ကိုလာရောက်ကြည့်ရှုအားပေးသူတိုင်းက
င်သက်ရှင်မောအော်တူဝီစီတီနဲ့မိခင်ကောင်တယောက်ဖြစ်သူမရဲ့တတိနဲ့ပြတိအမှန်ပင်ဖော်ထုတ်လျက်ပြနိုင်ခဲ့သူဖြစ်တယ်။လင်းကောင်မပေါ်တဲ့ကလေးငယ်ချစ်စရာလေးဖခင်မရှိချင်တဲ့ကလေးငယ်ပါလားသနာစရာလေးကီယူနာတရားကြီးမားစွာနဲ့အနီးနားကဝိုင်းဝန်းဆောင်လျှောက်ကူညီထောက်မကြတဲ့ဖြစ်မဝမောရဲ့ဘဝမှာပတ်ဝန်းကျင်လေးတစ်ခုအာကိုအာတာပြုနိုင်လောက်အောင်ဖန်ဆန်ခွင့်တစ်ခုကိုလည်းရရှိခဲ့သေးတယ်။ကလေးအခါလဲတော့တနေ့ပြည့်ဘုံကြီးဆွန်ကြည့်ပြီးလက်ထဲမှာစူးစောင်းရှာဖွေထားသမျှငွေစာလေးတီးပြတ်တောက်သွားခဲ့တယ်မို့အလောက်ခင်ပြန်ဝင်ဖို့ဟန်ပြင်ပါတော့လဲရင်သွေးငယ်ကမခွဲနဲ့မခွာရဖြစ်တယ်။အချစ်သေးနေခဲ့တဲ့မဝမောကိုကြည့်ပြီးအိမ်တွင်းမှုအလို့တစ်ခုဖြစ်အောင်ဝိုင်းဝန်းစီစဉ်ပေးလိုက်ကြတော့အင်ကြီးချုပ်ဆိုင်လေးတစ်ခုကိုပဲနေချင်းညချင်းပိုင်ဆိုင်ခွင့်ရခဲ့ပြန်တယ်။ကိုယ်တိုင်လဲချုပ်အဖို့အကူသမားလဲထားနေမအားညမအားရင်သွေးလေးကိုလည်းပြုစုယူရဘဝမှာလှူရှာတက်ကြွမှုတွေနဲ့ပြင်းညင်းငွေပွဲမရှိပျော်ဝဲဖွင့်နိုင်ခဲ့တယ်။အာဇာနည်ဗမာပိသားတဲ့အမျိုးသမီးခေါင်းကြီးကတနေ့တခြားစီးပွားဥစ္စာရှာဖွေတိုက်တိုးတက်ပြီးသူ့ခြေတော်ပေါ်သူရက်တီနိုင်ခဲ့တယ်။လောကတဘောတရားကြီးကလောကကြီးအတွက်တာဝန်ကျေပွန်လို့တော့မိမမြတ်မိခင်ကောင်းတူအူကိုတုံ့ပြန်ဖြေစီခေါင်းကြီးပေးခြင်းတာဖြစ်ပါလိမ့်မယ်။ငွေကြေးပြူလေးကတွေးကော်ထက်မြတ်ဉာဏ်အားထက်ပြီးမယ်လေ။ရှင်တွင်းကအာနိစ္စတခုရှိခဲ့တယ်။မိမိနဲ့ဆန်းကျင်ဘက်ပုရိသယောက်ျားမှန်သမျှရွံ့တွန့်ရှောင်ပေပေနေတတ်ပြီးမြင်ချင်းမဆိုင်ရင်အကြည့်ချင်းမပြန်ရဲတဲ့မုတ်ဆိုးကိုမြင်လို့ကြောက်လန့်တလို့တက်တဲ့သမင်ပြူမလေးတို့ရဲ့ကြီးမားတဲ့ဆွေရင်ကြောင်ကြောင်စိတ်တွေနဲ့သူမမျက်လုံးတွေကိုမျက်လွာအစင်ချအားငယ်ရတဲ့ပုံစံမျိုးရှိခဲ့တယ်။ငယ်စဉ်မှအပြူပေါ်ဝင်တဲ့အချိန်ထိမိခင်ဖြစ်သူကကြာစီစိတ်ကူးမှုနဲ့မိမိဘဝမှာလူလေးတွေမရှိပြည့်စုံခဲ့ပေမဲ့ဖခင်ဖြစ်သူရဲ့အရေးအဝါသားတစ်ခုကိုလုံးဝပိုင်ဆိုင်ခွင့်မရခဲ့သူဖြစ်ပြီးအဖေမြတ်တန်ငတ်ခဲ့တာကတေချာလာတယ်။ပတ်ဝန်းကျင်ကမိသားစုတွေအဖေရဲ့အမေရဲ့မောင်ရဲ့နှမရဲ့စူးစီးညီညာပျော်ရွှင်စရာတွေကိုမြင်နိုင်ရှင်ရဲ့နှလုံးသားထက်ခံစားချက်တခုဝင်လာပြီးအမေရအဖေကြောင့်မေးကြည့်ချင်လာတဲ့ဆန္ဒစိတ်ဒီတဘွားဘွားမျိုးသိထားလို့မရနိုင်တော့လောက်အောင်ရှံကြပြည့်နဲ့ပွင့်ရန်ထွက်ခဲ့တယ်။အမေကြာပြူကိုစိတ်မစွန့်ရင်အမေကိုစကားတခုလောက်မေးကြည့်ချင်တယ်အမေ။ဘာလဲသမီး။သမီးအဖေဘာတူလဲဆိုရလား။မသိချင်မှနဲ့သမီးရဲ့။ဘဝမှာကံမကုန်သေးရင်တော့သမီးနဲ့သမီးသိတွေ့ချင်နေတဲ့အဖေပြန်ဆုံနိုင်ခွင့်ရအောင်ပါပေါ့။အမေအနေနဲ့တော့သမီးအဖေဘာတူလဲဘယ်မှာရှိနေလဲ။ဘလို့အချင်းမျိုးနဲ့နေတဲ့တလဲဆိုတာကိုသမီးကိုပြောပြဖို့ဝေးလို့အမေကလည်းတော့မရှာဝေးတက်ခဲ့တယ်မို့အမေမှအခုလိုဘဝကိုကိုယ်ကကိုမှန်နဲ့ရက်တီနေနေအောင်လေ့ကျင့်ပြုထောင်နေရတာသမီးလည်းအသိသားပဲ။ဘာဖြစ်လို့များအမေရဲ့သမီးလေးကကံရိုးပြီးမကောင်းလို့ဖခင်တယောက်ရဲ့အရေးကသမီးဘဝအတွက်ငြင်းချမ်းမှုအာဝါဒတွေအပြည့်အဝမပေးနိုင်လို့လား။မဟုတ်ပါဘူးအမေ။အမေစိတ်ညူညင်သွားခဲ့ရင်သမီးရှစ်ခုတောင်းမှမှာလေ။အမေသမီးကိုအထင်မလွှဲလိုက်ပါနဲ့။သမီးမှပြည့်ရှင်ခွင့်လို့ပါမိ။သမီးကိုမိသားဝစဉ်နားလည်ခွင့်လို့ထားပြီးသားပါ။ကဲဒီနေ့ရစားပြီးသမီးရဲ့စိတ်ထဲမှာပြန်ဆုံနိုင်လိမ့်မယ်ဆိုတဲ့မျှော်လင့်ချက်လေးတစ်ခုပြုထားပြီးဘုရားရှင်ထံမှာနေ့စဉ်ဆုတောင်းပြီးတော့သမီးရဲ့အဖေကဒီလောကကြီးထဲမှာတတ်ရှိတင်ရှာရှိနေတဲ့ရင်တော့ဒီနေ့မှာအဖေဆိုတဲ့လူကြီးတယောက်သမီးနဲ့ပြန်လဲဆုံစည်းခွင့်ပေးပါဘုရားပေါ့မဆုံနိုင်တော့ရင်လည်းဒီဘက်မှာသမီးရဲ့အမေရဲ့ဒေါကကေဝေးစွာနဲ့ရာသက်ဘက်မခွဲမခွာနေရပါစေသားလို့ဆုတောင်းနေပေါ့ဟုတ်ကဲ့အမေအမေဆန္ဒတိုင်းသမီးနေ့စဉ်မျှော်လင့်ချက်ကြီးစွာထားပြီးဆုတောင်းနေပါမယ်စိတ်ချပါအမေအမေကတော့ဒီတစ်သက်ဘလို့အကြောင်းမျိုးနဲ့ပဲဖြစ်ဖြစ်အမေရင်ကသမီးမထွက်သွားပါဘူးဆိုတော့ကိုသမီးခရီးပေးရပါတယ်ယုံမာတဲ့သမီးလေးဘွားစိတ်ချမ်းသာမှုအတွက်ဆိုရင်လေဘလို့ကိစ္စမျိုးပဲဖြစ်ဖြစ်အမိဘက်ကလုပ်ပေးဖို့ဝမ်းမလေးဘူးဆိုတာကိုသမီးလေးမြင်မြတ်မှတ်ထားပါအမိကိုအပြည့်အဝယုံကြည်အားကိုးစမ်းပါနောက်ပြီးရင်ထဲမှာဘလို့ကြောင်းကြမှုမျိုးပဲဖြစ်ဖြစ်အမိကိုဖွင့်ပြဖို့ကြိုးစားပါအမိပေါ်မှာပွင့်လင်းပါသမီးအခုလိုပြောရတာလေအမိငယ်စဉ်မှာတွေ့ကြုံခဲ့ရတဲ့ဘဝသင်ခန်းစာကြောင့်ပါမိဘတွေအပေါ်မှာပွင့်လင်းခဲ့တော့မိဘတွေကအမိကိုအထင်သေးအပြစ်မြင်ဆုံးပစ်ခဲ့ကြတယ်ဒါပေမဲ့မိဘဆိုတာမိဘပဲအမေငါထွက်လာပြီမကြခင်လေးမှာပဲအမေစိတ်နဲ့အဖေရောအမိပါရှင်းစင်နောက်စဉ်ဆုံးမသွားခဲ့ကြတယ်။အဲ့လိုရင်နာစရာဖြစ်ဆိုသည်သမီးလေးဘဝမှာမကြုံဆုံးရလျောက်အမေအမြဲတမ်းသတိပေးနေရတာပါ။အမေလိုဘဝမျိုးနောက်ထပ်ဘလို့မင်းကလေးမျိုးမှမရောက်ရှိပါစေနဲ့မကန်စားကြရပါစေနဲ့ခေါင်းမတစ်ခုပြုပြီးတဲ့နေ့စဉ်ဆုတောင်းမြတ်တာပို့သလျက်ပါသမီး။အမေကိုယ်တိုင်အမေဖြစ်လာမှမိဘမြတ်တာအလေးနဲ့အကြီးမားပုံလေးနောင်တရသိမြင်ခဲ့ရတယ်။ဒါပေမဲ့အမေဒီကနောက်ကျသွားပြီ။သမီးအလှည့်မှာတော့အယားယားနောင်တဆိုတာမရှိရလျောက်အမေလမ်းညွန်ပြခဲ့တာကြီးပဲသမီးညာဦးစည်းစာစားတော့ခမ်းမအတွင်းကလူအများအမျော်လင့်တောင်းတနေကြသူနှစ်ဦးကတော့ခင်စာမလီနဲ့နတီလိုင်းတို့ဖြစ်ပါတယ်သူတို့နှစ်ဦးရဲ့အမှုပြင်းနဲ့ပတ်သက်တဲ့အသက်ဝင်လှူရှာမှုလေးတွေကိုလူအများကလူလာတောင်းတနေကြတယ်သူတို့နှစ်ဦးရဲ့ပြည်သက်ပေါ်အတွင်းလိုက်ပြီးဆွဲဆောင်နိုင်မှုကလည်းအံ့ဩချီးကျူးစွာဖြစ်ပါတယ်ဖြော်ပြေးအစီအစဉ်စတင်လိုက်တာနဲ့ဆက်လက်စားတော့လေးတွေကိုမိသွားတတ်ကြတယ်သူတို့ရဲ့ပိုင်နိုင်တဲ့စူပုံစူပေါက်တွက်လက်ပေါ်ပါတဲ့ပင်ကိုဟမ်းမှုရတက်ကြွတဲ့လှူရှာမှုလေးတွေကိုမြတ်တော်မခတ်မြောင်ကြည့်တတ်ကြပါသေးတယ်။မဇာကနာပွဲတော်ခံရခြင်းလက်ကုတ်ဩဘာထောပနာပြုခြင်းအများဆုံးရရှိသူနှစ်ဦးလည်းဖြစ်ပါတယ်။ဘန်ကုံမောင်များစွာလင်းမာဆွဲချိခံရသူနှစ်ဦးလည်းဖြစ်ပါတယ်။သူတို့နှစ်ဦးရဲ့ခြားနားမှုကတော့ခင်စာမဏိကိုမြို့သမီးများစုကနှစ်သက်ကြပြီးတော့မှနဒီလိုင်းကိုတော့မြို့သားများစုကဆွဲလန်းတောင်းတကြခြင်းပဲဖြစ်ပါတယ်။ဝါသနာတူဗီဇာဇိုက်တူခင်စာမဏိနဲ့နဒီလိုင်းတို့ကည
ရင်ညောင်းတဲ့တီးသွားတွေအလိုက်မှာတီးစုဖြောပြင်းရင်နှစ်မျိုးပါဝင်ကြသူတွေဖြစ်ပါတယ်။နဒီလိုင်းကတီးစုဖြောပြင်းရင်ကစိတ်နှမျိုးချင်းမှာမျက်လုံးတွေကိုဝေးကဝိုက်ကကစားတတ်တယ်။မိမိရဲ့အတွက်ချစ်သူအဖော်ကောင်းလေးများရအောင်ရှာပွေးတတ်တယ်။ခင်စာမဏိကတော့ယဉ်ကျေးမှုကိုနားလည်သူပြီးပေါ်ရွေတဲ့အပြုံးအပြစ်ကင်းစင်တဲ့မျက်လုံးကလေးများနဲ့သာပရိသတ်အလုံးကိုတုံ့ပြန်ပြုတတ်သူဖြစ်ပါတယ်။စင်ငယ်လူအမိရတဲ့တတူရွယ်တူလူငယ်လေးတူဦးကိုတော့နဒီလိုင်းကချစ်ခင်သူအများတွေကနေထူးခြားစွာနဲ့အရေးပေးလာတယ်။စင်ငယ်အတွက်လှူရှာမှုမြူးကြမှုတွေကတင်ပေါ်လွန်းလာတယ်။ခင်စာမဏိကစင်ငင်းကိုနဒီလိုင်းရဲ့ပူဇော်ခြင်းအဖြစ်အတိမတ်ပြုနားလည်လက်ခံထားသူဖြစ်ပါတယ်။လူငွေကိစ္စမှာတူနဲ့တူဝင်ရောက်ဆက်ဖက်ခြင်းမပြုကြ၊ကိုဆန္ဒကိုသဘောအတိုင်းပုံမှန်ဆက်ဆံတတ်ကြတယ်။လှိုင်လေးတဲ့မေတ္တာတရားကိုစီနဲ့တူဖို့တူနားလည်မှုများစွာနဲ့ချစ်တတ်ကြတဲ့တငယ်ချင်းမနှစ်ဦးရဲ့အကြံမှာမိသူသောအဟံတာမိသူသောစီးချမှုမျိုးမှမရှိ။ပွင့်လင်းတဲ့ပေါင်းသင်းဆက်ဆံရေးကိုပိုင်ဆိုင်ထားကြတယ်။စာမဏိဒီနေ့ငါစောစောပြန်မယ်။အချစ်တော်လေးစင်ငင်းနဲ့ပြစ်ချသွားဖို့ချိန်ထားလို့ဒီနေ့တော့နင်းတယောက်တည်းနေရပါတော့နော်ဒီလိုင်းကခင်စာမင်းရဲ့ပခုံးကိုပွေးဖက်ရင်ကဘာဖောင်ပေါင်းလေးကိုဆွဲလိုက်နေနှကန်းကလေးစူးစူးမူတူတူလှူရှောင်းမှုတွေနဲ့မျက်လုံးကလေးပြူပြပြီးနှုတ်ဆက်ထွက်ခွာသွားတဲ့တငယ်ချင်းမကိုကြည့်လို့ခေါင်းညိတ်ပြတယ်လက်ကလေးတစ်ဖက်ကိုတွက်လက်စွာနဲ့ခါရဲနှုတ်ဆက်လိုက်တဲ့ခင်စာမင်းရဲ့ရင်ထဲကနဒီပြောပါစေလို့ကြည်လူချင်းပီတိတီနဲ့ဆန္ဒပြုလျက်ရှိတယ်နဒီလိုင်းထွက်ခွာသွားပြီးတဲ့နောက်ပရိသတ်တွေကပွဲတောင်းလာတဲ့အတွက်ဂျီနုတက်ကြွပွဲရာတီးသွားလေးတစ်ပုတ်ကိုသီးစူးဖြော်ပြဖို့စင်မြတ်မမနေရာယူလိုက်တယ်စတူဒီယိုအစိုးရဇော်ဝင်းရှင်ရဲ့လူငယ်တူဦးတီးသွားကိုတီးဆူဖို့ဟန်ပြင်လိုက်ပါတယ်။တက်ကြွအတွက်လက်အာမန်တက်စီမဲ့တီးသွားတီးလုံးလေးကညာဦးစည်းစာခန်းမအတွင်းမှာပြန့်လွင့်နေခဲ့တယ်။အချိန်ထဲမှာတက်ကြွဆောင်နဲ့လှုပ်ရှားခင်စာမင်းရဲ့လူမှုရေးတာဝန်ကြီးကအများသားပဲ။ဖခင်ဦးဇာနီဘက်ကတစ်မျိုးမိခင်ဒေါကီမေကြီးဘက်ကတစ်သွေးနှစ်မျိုးနဲ့သွေးဆွေမျိုးတွေရဲ့ကြားကမကြာခဏပေါ်ပေါက်လာတတ်တဲ့လူမှုရေးကိစ္စခေါင်းဆောင်မှန်သမျှခင်စာမင်းကဘယ်နဲ့တာဝန်ယူပြီးတော့မှလှုပ်ရှားဆောင်ရွက်ခဲ့တယ်။ယနေ့တော့ရုံးပိတ်ကြောင်းပိတ်အားလျက်တခုဆိုပြီးမဲ့မင်္ဂလာအခမ်းအနားလည်းသွားစရာမရှိလူနာသတင်းမီချမ်းမိုက်ကိစ္စတွေလည်းမရှိပေါ်ပါလွတ်လပ်နေတဲ့ငင်းချင်းရတဲ့နေ့ပဲဒီနေ့တော့အိမ်မှာအနားယူရင်းကလုံချင်းဆောင်လေးတုပ်ဇောက်ပုံကဆွဲထုတ်ပြီးတော့မှအဲကန်းထဲမှာဖတ်နေတယ်ဇောက်ဖတ်လို့မှမဆုံးသင့်ပြီအိမ်ရှိမှကားရတန်တဲ့အတူပေါ်ပါသွက်လက်ဆောင်နဲ့ဝင်ရောက်လာခဲ့တဲ့နဒီလိုင်းကိုလမ်းမြင်ရတယ်ဇောက်ကိုအမှတ်အသားပြုပြီးတော့မှပိတ်ထားလိုက်တယ်ထိုင်ရကနေပေါ်ပါစာထွက်လမ်းတစ်ဖက်ကိုဆန်တန်းပြီးတော့မှနဒီလိုင်းကိုပြောင်းရှင်စွာနဲ့ဂျူဆူလိုက်တယ်တယောက်လက်ကိုတယောက်ဆုပ်ကမ်းလုံရမ်းကြရင်ကပကုံးလေးတွေတင်းတင်းလုံးအောင်လို့ရီမောလိုက်ကြပါလေ။နဒီလာလာတော့ပဲငါတယောက်တည်းပြင်းလိုက်တာ။ဒီမှာစာအုပ်လုံးနဲ့အဖော်လုံးနေရတယ်။နဒီကတော့မပြင်းပါဘူး။အချစ်တော်လေးနေနဲ့ရှောက်လိုက်ပြီးပြန်လာခဲ့တာလေ။ကောင်းပါလေရမကြီး။နင်းမကတော့အချစ်တော်လေးအများကြီး။လက်တွဲပေါ်အချစ်တော်ကြီးစင်ချင်းကိုပါမလာဘူးလား။ဇာမနီနင်းနဲ့တွေ့ဖို့လာတာ။ तू ပါလို့ဖြစ်မလား။ငါခောက်ထားပြစ်ခဲ့တယ်။နေရတကတော့တထန်းတန်းနဲ့မခေါ်ချင်ပါဘူး။အေးပါနင်းကငါတကူတော့ချီးချူတယ်။ဘာပဲလို့လို့ပြစ်ပြတ်တသားပဲ။နင်းစင်ချင်းကနင်းကိုတခါမှစိတ်မကောက်ဘူးလား။ဟာကောက်တာပေါ့ဘာဖြစ်သေးလဲသူစိတ်ကောင်မသိချင်အောင်ဆောင်ပြတခြားသူတွေနဲ့သွားပြောပြလိုက်တာပေါ့ယောက်ျားတယောက်စိတ်ကောက်တာကိုချော့နေအချင်းပါတယ်ငါဘယ်တော့မှမချော့ဘူးချော့ချင်းချော့ तू ကငါ့ကိုချော့ရမှာနင်းကတော့ဘယ်တော့ဖြစ်ဖြစ်နင်းဘက်ကပဲတွေးတတ်တယ်နော်အေးကိုကူကိုချက်တာအမှန်ဆုံးပဲမလားသူတို့ပြောဖို့စိတ်ကျင်နေဖို့အတွက်နဒီကအချောက်တိုက်စိတ်ဆင်းရဲပြရမှာလားဘယ်တော့မှစိတ်ကျင်မခံဘူးပြောပြောပဲမချင်းနဲ့လေဖြတ်ဖို့စာမနေဒါဟာနဲ့ရင်းနေတယ်အေးနင်းနဲ့စကားပြောရတာအဲ့ဒါကြောင့်ငါပြောတာဘယ်တော့မှစိတ်ကျင်စရာမတွေ့ဘူးကောင်းတဲ့ငယ်ချင်းနင်းစိတ်ကလေးကအရန်တန့်တာပဲငါတက်နေကပူတန့်ပါလေစာမင်းရေနင်းကိုနေလဲပြောအောင်နေတယ်ပြောအောင်လဲကြိုးစားတယ်သူများကောင်းကျိုးအတွက်လည်းနင်းမြဲကူညီတယ်နင်းကိုဆိုရင်လူတွေကတအားချီးကျူးကြတာပဲငါဆိုမြန်မုံကျိုးတဲ့လူလည်းရှိတယ်ကြည်မြတဲ့သူလည်းရှိတယ်မခေါ်ချင်မပြောချင်တဲ့လူလည်းရှိတယ်ဒါတွေကငါကဂရုမစိုက်တဲ့တော့ငါကိုမထိခိုက်ဘူးထင်တာပဲသူတို့အမုန်းစိတ်ကသူတို့တော့ပဲမလားအေးနေဒီနင်းပြောတာမှန်တယ်လူတယောက်ရဲ့ရင်ထဲကလာတဲ့အမုန်းစိတ်ကနင်းကိုလည်းထိမှာမဟုတ်ဘူးငါကိုလည်းထိမှာမဟုတ်ဘူးသူတို့ဘာသာသူတို့ပဲပြန်ထိမှာဟုတ်တယ်ငါလေးလက်ခံတယ်သူများကိုကဲရရင်ကိုကိုကဲရတဲ့သူပြန်တွေ့မယ်သူများကိုမုံရင်ကိုကိုမုံတဲ့သူပြန်တွေ့မယ်မလားဟုတ်တယ်နဒီလူတွေကသူ့စီရဲ့သူမင်ပြီးတော့မှသူထင်ရသူဆိုင်နေကြတာကြီးပဲဒါကိုတဘာဝကြကြမြင်တဲ့တွေ့တဲ့တာတို့အတွက်ကံကောင်းတာပေါ့ဒီရဲ့ချင်းမှခင်စာမင်းရဲ့မိခင်ဒေါခင်မီကြီးကဝင်လာပါတယ်တမီးတို့နှစ်ယောက်တဘာဝကြကြတွေ့တာလဲမှန်သိန်းတယ်တော့မှန်ပါတယ်ဒါပေမဲ့တမီးတို့အထွတ်မင်းမီသတိပေးချင်တာတကူရှိတယ်ပြောပါမင်းမီတမီးတို့ကမိန်းကလေးတွေဆိုတော့စံချမယောက်ျားလေးနဲ့ပေါင်းသင်းဆက်ဆံကြမယ်ဆိုရင်အလေးနဲ့တတိထားမယ်အခြေတခုရှိနေတယ်ဘလို့လေးနဲ့မှုမျိုးလဲအေးစန့်ကျင်ပဲဆိုတဲ့စကားကမတူဘူးဆိုတော့ကိုတတ်သိခံနေတာပဲမလားသမီးတို့ကမိန်းကလေးသူတို့ကယောက်ျားလေးဆိုပြီးယောက်ျားလေးတဲ့ကသူတို့ကိုသူတို့သမီးတို့ထက်ပိုပြီးမြင့်မြတ်တယ်လို့နားလည်လက်ခံထားတတ်ကြတယ်ယောက်ျားတယောက်ရဲ့အကြိုက်ဆုံးစိတ်ဓာတ်ကိုပြပါဆိုရင်တော့သူတို့ကိုထင်ကြီးပြတာရိုသေလေးစားပြတာကိုအကြိုက်ဆုံးပဲအဲသူတို့မနစ်သက်ဆုံးအယုံဆုံးစိတ်ဓာတ်ကိုပြပါဆိုလို့ရှိရင်တော့သူတို့ကိုထင်မြင်သေးတာမထီမဲ့မြင်လုပ်ပြတာသူတို့အမုန်းဆုံးပဲဒါကြောင့်သူတို့နဲ့ဆက်ဆံတဲ့အခါမှာကိုယ်စိတ်တဘာဝထက်သူတို့စိတ်တဘာဝကိုနားလည်ထားဖို့လိုတယ်။သူတို့ကိုမတီမဲ့မြင်ပြမိရင်သမီးတို့စိတ်နဲ့သမီးတို့ဆုံးဖြတ်မိရင်သမီးတို့မှဘလို့အမားတွေရှိလာနိုင်တယ်လေအန်တီ
အေးသမီးမိတာမှန်တယ်သူတို့ရဲ့ရှင်နေကိုငုံဝင်သွားတယ်မချင်းတဲ့စိတ်ကသမီးတို့မြင်နိုင်သိနိုင်နားလည်နိုင်မှာမဟုတ်ဘူးဒီနေ့လုံးဝမတင်ပတ်တဲ့အချိန်ကြမှာဒုက္ခပေးခြင်းတွေကိုလက်လာကြည့်ပြန်ပြီးခံစားကြရတယ်ဒါဆိုရင်သူတို့ရဲ့အတွင်းသဘောကိုသမီးတို့ဘက်ကအမြဲတမ်းစွကြောဝီပန်စဉ်းစားနေရမယ်ပေါ့ဟုတ်တယ်စိတ်ဝင်စားရင်လည်းကင်းကင်းရှင်းရှင်းဒီစိတ်ဝင်စားရင်လည်းသူတို့ရဲ့အတွင်းစိတ်တန်တန်ကိုမတိတိအောင်ဒီမျိုးမျိုးနဲ့အမြဲတမ်းစွကြောဝီပန်တိုင်းမှာတန်ငါကြလိမ့်မယ်ဖြောင်းရင်လည်းသူတို့ပဲကောက်ရင်လည်းသူတို့ပဲမိမသားတွေလူပြီးပြီးရောအေးအေးနေတဲ့ကြသူတွေမဟုတ်ဘူးစကားပွန်းမင်းပြောရင်ယောက်ျားတွေကညံများတယ်ပေါ့ဟုတ်တယ်မမီထားကတော့သမီးလက်ခံတယ်ဖေဖေနဲ့မမီဆိုဖေဖေကပူပြီးညံများတယ်မမီလိုရိုးရိုးသားသားဘာကူမှမဆုံးဖြတ်ချင်ဘူးသူများတဲ့ခေါင်းတစ်လုံးတာတက်တဲ့အဆုံးဖြတ်ကူမှဖေဖေကကြိုက်တတ်တယ်ခင်စားမင်းရဲ့စကားဆုံးမှာတော့မျိုးသမီးသုံးယောက်စလုံးရှင်ထဲမှာပေါ်ပါရှင်လင်းစွာနဲ့လှလက်စွာကြီးမောလိုက်ကြတယ်ခင်စားမင်းရဲ့ပြန်လဲတစ်လျှောက်လုံးမှာနဒီလန်ရဲ့ရင်တွင်းမှာအန်နီကင်းရဲ့စကားတဏီကမင်းမှုဆိုးမှုနေပြီးလိုက်ပါလာပါတော့တယ်တဘာဝကြကြလက်ခံစဉ်းစားပြီးရှင်ထဲမှုများစွာနဲ့ကောင်းတဲ့စစငိမ့်မိတယ်ဟုတ်တယ်စင်ငိမ့်ကငါစိတ်ဝင်စားခဲ့ပြီမလဲစင်ငိမ့်ရဲ့ဘုံမှာအထင်မြင်ကြီးတဲ့စိတ်မျိုးငါမှတကားမှမပေါပေါက်ခဲ့သေးဘူးသူ့ကိုလည်းလေးလေးစားစားသဘောမျိုးနဲ့တကားမှမဆက်ဆံမိဘူးငါစိတ်သဘောအတိုင်းပြောခြင်းတို့ပြောဆိုခြင်းတို့ဆိုပေါင်းတင်ဆက်ဆံရေးမျိုးပဲရှိခဲ့တယ်ဒါပေမဲ့တခုတော့ရှိတယ်တခြားယောက်ျားလေးတဲ့ဆိုင်တော့စင်ငိမ့်ကိုငါပူပြီးအရေးပြီးအလေးထားခဲ့တယ်သူနဲ့ငါနှစ်ယောက်တည်းဆိုရင်တော့ငါကူငါပဲအရေးထားခဲ့တာများတယ်ဒါတွေကိုစင်ငိမ့်ရင်ကဘလို့နားလေလက်ခံထားခဲ့တယ်လဲဆိုတော့အတွင်းစိတ်တက်ကူတနည်းနည်းနဲ့သိရအောင်ငါကြိုးစားရမယ်စကားပြောရင်ကလည်းစမ်းစစ်ဝေဖန်ကြည့်အောင်ပဲမိမိတွေစိတ်ကူးအဆုံးမှာတော့အချိန်နဲ့တည်းအပြုံးလေးတစ်ခုနဲ့လက်ပြတစ်ချက်တီးရင်ကဘဝရှိရေးအတွက်လေးနက်မှုလေးတစ်ခုရရှိနားလည်သွားခဲ့တယ်လောကကြီးမှာစိတ်ဝင်စားခြင်းလို့မရနိုင်တဲ့အရာတွေလေးလျူရှူတာလို့မဖြစ်နိုင်တဲ့အရာတွေအဖြစ်တစ်နေ့ဒီအချက်လက်တွေကိုငါတနေ့မှရင်ဆိုင်ဆုံတွေ့ရအောင်ပါပဲအန်ဒီခင်ရဲ့သတိပေးစကားလေးတစ်ခုတော့ငါဘဝအတွက်ကတကယ့်ကိုအဖို့တန်ပါတယ်ငါဘဝရှင်သန်ခဲ့ပြီးတဲ့ကာလတစ်လျှောက်လုံးမှာအခုလိုမျိုးငါမသိသေးတာကိုသိအောင်ပြောစုဆုံးမနိုင်တဲ့သူငါမတက်သေးတာကိုတန်းအောင်သင်ပြပေးနေတဲ့သူဆိုလို့တရားမှမရှိသေးပါလားငါကတော်တော်ကန်ဆိုးခဲ့တာပဲငါရဲ့အတော်ဒီဦးလေးဒီကလည်းဆူရွားစွာပဲလူဖြစ်လာခဲ့ရတဲ့ငါဘဝအပေါ်အပြစ်ရှာဖို့အမိန်ပေးဖို့ချုပ်ချက်တင်းကျပ်ဖို့အကြမ်းဖက်ဖို့လောက်ပဲကြိုးစားနေခဲ့ကြတာတစ်ချိန်လုံးလိုလိုပါပဲငါကိုယ်တိုင်ကလည်းသူတို့ကမိကိုအားထားနေရတာကလွဲလို့အပြစ်ဝယုံကြည်လိုက်ပြန်ရင်လည်းငါဘဝရှိကြီးကမတွေးဝန်ဆရာကြီးချာလင်းနဲ့လည်းဘိန်းတော်ဖြစ်နေလိမ့်မယ်ငါမှန်တဲ့တင်တာကိုငါလုပ်ပြီးတော့သူတို့ရဲ့အပြစ်တင်တဲ့နေကိုလေးလျူရှုထားနိုင်လို့သာငါဘဝမှာအခုလိုမိတ်ဆွေကောင်းအဖော်ကောင်းတွေနဲ့တွေ့ဆုံခွင့်ရတာပဲမလားအိမ်ပြန်လဲတဲ့ရှောင်းလုံးမှာမိမိကိုမိမိဘဝအကြောင်းကိုလေးလေးနက်နက်ဆင်ခြင်သုံးသက်ပြီးတော့မှရှင်းချက်တဲ့စိတ်ကူးတွေကိုအကောင့်ထဲဖွင့်နိုင်တော့မှဖြစ်တယ်။အခုတော့ဆင်ခြင်တယောက်ညာဦးစီစာကိုအလဲပဲရောက်မလာခဲ့တာကြားခဲ့ပြီ။ဒီအချက်ကိုခင်စားမနေသတိမထားမိခဲ့တာကလည်းကာလကြာခဲ့ပြီဖြစ်တယ်။နဒီလိုင်းနဲ့ဆိုရင်မေးမယ်မေးမယ်နဲ့အကြောင်းအရာမတိုက်ဆိုင်သေးလို့မမေးပြခဲ့။နဒီလိုင်းလှူရှားပြောင်းလဲလာခြင်းမရှိတဲ့အသွင်းတရံဟပန်အနေထားတွေကြောင့်လည်းမမေးပြခဲ့တာဖြစ်လိမ့်မယ်။တနည်းတော့ဒီကိစ္စနဲ့ပတ်သက်ပြီးနဒီလိုင်းကပင်စတဲ့ရင်ဖွင့်ပြောကြားလာခဲ့တယ်။ဇာမနီငါမဘေးကျန်နေကြခက်ခဲတကူရင်ဆိုင်နေရတယ်အဲ့ဒါဘယ်လိုနည်းနဲ့ဖြေရှင်းရမလဲဆိုတာကိုစဉ်းစားရင်စဉ်းစားရင်ငါကောင်းနေမှာရှုပ်ထွေးနောက်ကြည့်လာလို့နင့်ကိုဖွင့်ပြီးတိုင်မရတဲ့တကယ်ချင်းအားတော့နာပါတယ်နင့်စကားတွေကစမ်းတော့စမ်းတယ်ဒဇိန်စမ်းတယ်လို့လည်းဖြစ်နေတယ်နင်းနဲ့ငါကြမှာအားနာတာတွေနင့်နာတာတွေဆိုတာကမရှိတဲ့မရှိတဲ့အကြောင်းချက်တွေပဲကဲပြောငါနင့်ကိုဘယ်လိုကူညီရမလဲနေဒီငါယောက်ျားလေးတွေကိုအထင်မကြီးတတ်တာအားမကူတတ်တာနင်သိတယ်နော်အေးပါဒါတွေငါသိပြီးသားပဲဆက်ပါဦးဒါပေမဲ့ငါစင်ချင်းကိုတော့အရင်ပဲချစ်ခင်မိတယ်သူ့ကိုချစ်တယ်ဆိုတာတကူပဲငါသိတယ်အထင်ကြီးတဲ့စိတ်မျိုးသူ့ကိုအားကိုးအားထားပြုချင်တဲ့စိတ်မျိုးတော့ငါမှလုံးဝမရှိဘူးချစ်တာတကူတကူအကြောင်းပြုပြီးတော့ပဲရင်းနှီးနှီးနေပြခဲ့ကြတယ်နဒီလန်အနေနဲ့အနားရွယ်နဲ့အသက်ကိုပြင်းပြင်းရှူတယ်ပြီးတော့မှတနေ့မှတော့ငါနဲ့သူမာနာချင်းပြန်ခဲ့တယ်ချစ်သူနဲ့ဦးကြမှာနားလည်မှုပဲရှိတဲ့နေနဒီမာနာဆိုတာမျိုးကတော့မထားသင့်ဘူးတင်တယ်ဟုတ်တယ်ပထမတော့ငါလည်းမာနာမထားခဲ့ဘူးဒါပေမဲ့သူကစားပြီးမာနာစကားတွေပြောလာတယ်အတိုင်းဝိုင်းစကားတွေပြောလာတယ်ငါမှအတိုင်းဝိုင်းဆိုလို့လက်ညှိုးထိုးပြစီရဘာတကူမှရှိခဲ့သူမှမဟုတ်တာအဲ့တော့နေသူဘလို့နားလဲခဲ့လေနေရီရဲ့ငါနားလဲလိုက်တာကတော့ဆင်ချင်းကငါ့ရဲ့အားနည်းချက်ကိုဖိနေပြီသူ့ကိုသူဘဝင်မြင့်ပြလိုက်တာလို့ပဲတတိကျယုံကြည်လိုက်တယ်နေရီလိုင်းရဲ့တင်းမာလုံးနဲ့မျက်နှာထားပြတ်သားလုံးနေတဲ့စကားအသုံးလုံးနဲ့မာကျော်လုံးနေတဲ့လေးတန်းဒီကိုခင်စားမလီကသတိထားရင်ငေးကြည့်နေတယ်ဆင်ချင်းကအန်ဒီခင်ပြောသလိုပဲယောက်ျားလေးကမိမလေးထက်မြင့်မြတ်တယ်အောက်ကြနောက်ကြပြောစရာမလိုဘူးဆိုတဲ့မာနစိတ်ရှိတယ်နောက်ပြီးတော့ငါ့ကိုသိပြီးလိုက်ရောနေစရာမလိုဘူးသူလိုချင်တဲ့ပုံစံမျိုးနေထားမျိုးကိုငါကသာသူ့ကိုအမှန်ကန်ချစ်ခဲ့လိုက်ရောတဲ့လူယူဆထားပြီးပုံရတယ်ကုန်ချင်းရှင်လိုင်းလည်းသူကသာမျိုးရုံကုန်တက်တယ်လို့ယူဆနေတယ်။ငါကအတိုင်းဝိုင်းတွေဆွေကုန်မျိုးကုန်တွေကိုထဲထွက်နေတဲ့မိမမျိုးမှမဟုတ်တာ။သူကငါချစ်တယ်၊သူကလည်းငါ့ကိုချစ်တယ်။အဲ့ဒီချစ်ချင်းမေတ္တာအလေးနက်ကိုအားကိုးပြီးသူနဲ့ငါလက်တွဲကြမယ်။ဘဝကိုရင်ဆိုင်ဖြည့်ရှင်းကြမယ်။ငါတို့နှစ်ယောက်ရဲ့ဘဝကိုသူ့ရည်ချင်းနဲ့ငါရည်ချင်းတစ်ခုအပေါ်မှာရက်တည်ပြီးတော့ခိုင်မောင်းတိဆောက်ချင်တယ်။ဒါတွေကိုနားလည်အောင်နဒီကရှင်းမပြခဲ့ဘူးလား။ရှင်းပြတာပေါ့ဇာမဏီရဲ့။ဒါပေမဲ့သူကသူ့အတိုင်းဝိုင်းရဲ့ဂုံရှင်ဝအောက်ကဖောင်တွင်ဘက်ကနေရုတ်တရက်ပြင်ကိုထွက်လာဖို့ဆိုတာကတတိမရှိနိုင်သေးဘူး။မိမတရားကိုယုံကြည်ဖို့ဆိုတာလေ
သူ့လိုပညာတဲ့ယောက်ျားတယောက်အတွက်သိပြီးတော့မှစဉ်းစားနေမှတန်ခါကြလိမ့်မယ်လေထောသတန်ဒီဆွဲဘက်ဝင်ရောက်နေတဲ့နဒီလန်းရဲ့စကားတန်ဒီနဲ့တူနဒီလန်းရဲ့ရှင်ပြင်းကဖားဖို့လှုပ်ရှားနေတယ်ဒီတော့ငါကလည်းပြည့်ပြည့်တတ်တတ်ပြန်ပြောလိုက်တာပေါ့အဲ့ဒီဇင်ဝိုင်းရဲ့ဘောင်ပြင်ဘက်ကိုရေးရတာထွက်ခဲ့တတိရှိနဲ့ငါကိုရေးရတာလက်တွေ့လိုက်လောကကြီးမှာလူသာဖူးတန်တယ်လူသာပရဏအချဆုံးလို့အဲ့တော့စင်ချင်းကတွေ့ဝေမသွားဘူးလားသူသာငါ့ကိုတကယ်မြတ်တာစင်းနဲ့ချက်တာမှန်ရင်တော့နေပြောသလိုပဲငါစကားကိုနားထောင်ပြီးရင်စဉ်းစားတူယူသွားမှာပေါ့ဒါမှမဟုတ်သူကတရေဖို့ကြောင်းတယ်တတိနေတယ်သူ့ကိုသူပဲပူချစ်တယ်လို့ငါဆုံးဖြတ်လို့ရလာအောင်ငါစကားဆုံးမှာအကြောက်ခံညှင်းဆန်တယ်လို့သူကောင်းကိုတွင်းတွင်းခါခါရမ်းပြတယ်တကယ်ချင်းအဲ့တော့နေပါဆက်ပြောလိုက်သေးတယ်ငါပါဆက်ပြောစရာလိုသေးလို့လဲစားမနေငါဘွားအတွက်ငါအလင်းမြတ်စဉ်းစားဆုံးဖြတ်ရပြီပေါ့တကယ်တမ်းကျတော့သူ့ကိုငါတကယ်ချစ်ခဲ့တာသူ့ကိုပိုင်ဆိုင်ခြင်းနဲ့စိတ်ကတားမရနိုင်ဘူးသူ့ကိုငါဆုံးရှုံးမခံခြင်းမူးဆိုတာငါဆုံးဖြတ်လို့ရခဲ့တယ်အဲ့တော့နေအလျှော့ပေးလိုက်ရအောင်လားစားမနေနေလဲငါကြောင့်တည်သားနဲ့ငါလိုချင်တာတကူကိုမရရအောင်ရှိရတဲ့မိမတယောက်ပဲအဲ့တော့ငါမိမညင်တော့ရတာပေါ့ဒါဆိုနေသူ့ကိုဘာလို့လုခဲ့လဲငါသူ့ကိုစဉ်းစားဖို့အချိန်ပေးတယ်လို့လို့နဲ့လေတံဝန်အတက်နိုင်ဆုံးရှော့ပစ်ခဲ့တယ်။နောက်ပြီးတော့သူဘယ်နည်းနဲ့ဖြစ်ဖြစ်ငါဘက်ပါလောင်ဆွဲဆောင်သိမ်းသိမ်းမိခဲ့တယ်တကယ်ချင်း။ငါဘုမလင်းလင်းပြောရအောင်ငါရဲ့ရင်မကွန်ရထက်ကသူမယုံနိုင်အောင်အမိရဖမ်းကြည့်ထားလိုက်မိတာပဲ။နင်းပြက်ကလည်းတိမ်မြောင်းနဲ့နဲ့နေပါလား။သူကစိတ်တက်ကခက်ပြပြဆိုတော့ငါအောင်မြင်စွာနဲ့သွေးဆောင်ပြောင်းနိုင်ခဲ့တယ်ဆိုပါတော့။သူငါအခြေပေါ်မှာတန်းတန်းဆွဲမမောသွားခဲ့တယ်။မခွဲနဲ့မခွာရအောင်ဖြစ်ပြီးတော့နေစဉ်ရက်ဆက်ဆူသလိုသူနဲ့ငါအပွင့်လင်းဆုံးဆက်ဆံမိခဲ့ကြတယ်။ဒါကိုသူတိုင်းဝိုင်းကရိပ်မိသွားပြီးတော့မှသူကဘလို့စီယုံသိမ်းသိမ်းလိုက်တယ်လည်းမသိဘူးအခုတော့သူငါ့ဘွားတဲကိုလောကဝင်မလာခဲ့တာနေမြင်မယ်နင်းရဲ့အဖြစ်တဲ့လုံးစုံကိုငါနားလည်ခဲ့ပြီနေတယ်အဲ့တော့နင်ဘာဖြစ်ချင်တယ်ငါဘက်ကနင်းကိုဘလို့အကူအညီမျိုးတွေပေးရမလဲပြောပါမယ်စာမလီအခုငါ့ဘွားမှာကြုံတွေ့နေရတဲ့အခက်ခဲကတော့သူနဲ့ယင်းကြီးပတ်သက်မိခဲ့တဲ့သူ့ရဲ့သွေးကိုငါဝမ်းထဲမှာအခုလွှဲထားနေရပြီဟာဒီအခြေအနေတိတောင်ဖြစ်နေပြီဆိုတော့မပေါ်စားနေတော့လေသူနဲ့မတွေ့တောင်ကြိုးစားပြီးတော့ငါမပေါ်စားဘူးတကယ်ချင်းသူ့ကိုလူချင်းမတွေ့နိုင်တော့မှထေချာသိတဲ့အချိန်မှာပဲဖုန်းဆက်ပြီးအကျိုးကြောင့်ပြောပြခဲ့တယ်အဲ့တော့သူကဘလို့အစီအစဉ်လဲသူသိမှန်ရိုင်းနေစားမလို့ငါကိုယ်တည်းကခလေးကိုသူနဲ့ရတာပါလို့ငါကပြောတယ်သူကယုံရမှာလားတဲ့ငါလိုပြောပါမှမော်ပြီးတော့မှသိလွတ်လွတ်လပ်လပ်နေတဲ့မိမတယောက်မှာသစ္စာတရားရှိတယ်ဆိုတာကိုသူဘလို့ယုံကြည်ရမလဲတဲ့ခုလိုအချိန်ကြီးနဲ့လူကြီးတို့ကိုဖွင့်ပြောရင်လည်းသဘောတူကြမှာမဟုတ်ဘူးတဲ့ဒီလိုဆိုတော့နင်းဘွားဒုက္ခရောက်ပြီပေါ့နော်ရှေ့ကိုဆက်ပြီးဘလို့စကန်းသွားမယ်လို့နင်းစဉ်းစားမိလေနရီလိုင်းကမျက်လုံးတွေကိုတင်းကျပ်စွာနဲ့ပိတ်လိုက်တယ်အန်ကိုကြိတ်တယ်နာကြီးစွာပြောတယ်ငါဒီကလေးကိုဖျက်ချပြင်မယ်အမလီနဒီရေမကြံကောင်းမစီရဒါကတော့ငါလုံးဝလက်မခံနိုင်ဘူးနဒီဘာမှအပြစ်မရှိတဲ့ကလေးလေးတယောက်ကိုရှင်သန်ခွင့်ညီချုပ်ငင်းပြစ်လိုက်မယ်ဆိုရင်နေတဲ့မိုင်မဲတဲ့လူဒီဘွားမှာရှိနိုင်မှာမဟုတ်လားဒါဆိုရင်ငါဘယ်လိုလုပ်ရမလဲပြောပါဦးနင်းစင်းချင်းကိုတကယ်ချစ်တယ်နော်နဒီငါအသက်လောက်ကိုတန်ဖိုးထားပြီးချစ်ခင်မိတာစာမနီဒါကြောင့်လည်းသူ့ကိုငါပိုင်ဆိုင်ခွင့်ရနိုင်မှုကြိုးစားအားထုတ်ခဲ့မိတာဒါဆိုရင်ဒီကလေးလေးကိုနေမွေးရမယ်ဒါစင်းချင်းရဲ့ရင်သွေးလေးပဲသူ့ပြည်လက်ခံဒီပြစီလက်မခံဒီပြစီဒါစင်းချင်းရဲ့ကလေးလေးပဲနေစင်းရင်းကိုပိုင်ဆိုင်ချင်တာမှန်ရင်သူ့ရင်သွေးလေးရဲ့ဘဝကိုရှင်းသန်းခိုင်းမလာအောင်ပြုစုပြူထောင်ပေးမှပြည့်ပြည့်စုံလိမ့်မယ်။နေတတိရှိစမတငယ်ချင်းနဒီလိုင်းရန်ကိုရှိုက်တန်ဒီကတပွဲတစ်ပြက်ပြန့်လွင့်နေပြီးထွက်ပေါ်လာခဲ့ပါတယ်။ဝမ်းနဲ့ကြေခွဲစွာနဲ့ကိုရှိုက်နေတဲ့တငယ်ချင်းမကိုကြည့်ရင်ချင်သားချင်းမြတ်တာရကြီးမားစွာနဲ့သူမရဲ့ရင်ခွင်တွင်ပွေပွက်သွင်းလာရင်ကနဒီလိုင်းရဲ့ကြောပြင်းနဲ့ဆန်းဆက်ကလေးတွေကိုလက်ချောင်းသွေးသွေးလေးနဲ့ပေါ့ပညင်သာပတ်သက်ပြီးနေတယ်။အားရအောင်ကိုကြည့်ပါလိတော့နဒီလိုင်းလိုလေရှင်တွေကကြေခွဲစွာမြည်တမ်းလိုက်တယ်။တို့ကြမှာစာမနီငါ့ကိုခွင့်လို့ပါတငယ်ချင်းဒီကလေးကိုငါမွေးမယ်နင်ငါ့ကိုလိုအပ်သမျှအစွမ်းကိုအကူအညီပေးပါနော်ဘာဖြစ်လို့လဲဆိုတော့ဒီလိုပုံစံဒီလိုဘဝကြီးမျိုးနဲ့ငါတို့နဲ့ဦးလေးမှာငါဘလို့မှနေလို့ရမှာမဟုတ်ဘူးနောက်ပြီးဒီဘဝကြီးမှာလည်းငါဆက်မနေချင်တော့ဘူးငါရန်ခံစားမှကြောက်တယ်ဘဝကြီးနေတဲ့ခုမှာငါဘဝကိုငါဖန်တီးချင်တယ်တငယ်ချင်းနင်ငါ့ကိုအကူအညီပါနော်နင်ကငါအားလဲကိုးပါတယ်ယုံကြည်စိတ်ချမှုလည်းပြည့်ဝရှိတယ်တငယ်ချင်းခင်စာမနီကခြေလင်တောက်ပါစွာနဲ့ပြုံးလိုက်တယ်သူ့လိုချင်တာကဒါပဲဖြစ်တယ်ဒီကနေ့တင်ဆက်တဲ့ဝတ္ထုလေးကိုဒီနေရာလေးမှာခေတ္တရန်နာလိုက်ပါရခင်ဗျဒီကနေ့တင်ဆက်တဲ့ဝတ္ထုလေးကတော့ဆာရေးဆရာမင်းတွေကဇင်ယောနီရွှေရမင်းဦးတာဖတ်သုံးဝတ္ထုပြပြတဲ့ရုပ်ရှင်မရဖြစ်တဲ့လူတွေကြောင့်ဆိုတဲ့ဝတ္ထုလေးကိုအပိုင်းနဲ့အနေနဲ့တင်ဆက်ပေးခဲ့တာပါကျွန်တော်တို့ရဲ့ channel ကလေးကိုလည်း like and subscribe လုပ်ထားပေးပါဦးဘေးနားက notification လုံးလည်းနှိပ်ပေးထားပါအောင်ခင်ဗျအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်